ကျွန်တော်ဒုတိယပိုင်းလေးပြန်ဆရအောင်နော်ဟုတ်ကဲ့အဲဒီအစာအာဟာရလူရဆရာဦးစောကျော်နဲ့တော်ဆွဆိုးရဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဟိုလေကျွန်တော်ကကော်ဖီတောင်းတော့တတိယလို့လေဒီတန်ဆုံးလေးကဝီကြီးစိတ်အစဉ်နဲ့မဟုတ်ဘူး။ဟိုကျွန်တော်တို့ကျွန်တော်ဘဝမှာကျွန်တော်ဘဝမှာအခုဖြစ်ပြနေတာလေ။ဒီကနေပြီးတော့ကျွန်တော်ဝီကြီးစိတ်တယ်ဖြစ်တယ်ဝိသေပြင်းပြလို့ရှင်ဘဝင်ရလာတယ်ဘဝင်ပြင်းဝိသေအဲ့လိုမနာတမ်းဖြစ်နေတာဝယ်တန္တရာလို့ခေါ်တာလေကျွန်တော်တို့ကတန္တရာဆိုတာကဟာအကြာကြီးပဲအချိန်ကာလတော့ပြောသလားတော့တန္တရာကြီးကတခါတည်းဒီလောက်တော့ဟိုအဆုံးအစမရှိဘူးပြောပြောနေတော့ကျွန်တော်တန္တရာဆိုလဲဒီလောက်တော့ကျေပြန့်သလားလို့ထင်နေတာတန္တရာဆိုတော့ process ကိုပြောတာလေအဲ့ဒီဝိသေစိတ်တွေဘဝင်စိတ်တွေကမနာတမ်းဖြစ်နေတာကိုပဲကျွန်တော်ကအဲ့ဒါစက်တိုက်စက်တိုက်လက်ပတ်နေလို့တအားတန်တရာစက်တိုက်လက်ပတ်နေတယ်လို့ကျွန်တော်ပြောတာကျွန်တော်တို့ရဲ့အသက်က80 60 50ဒီလိုရှိမယ်ဆိုရင်အဲ့ဒီအချိန်အတွင်းမှာကျွန်တော်ရဲ့စိတ်တရားအဲ့လိုမနာဘဲနဲ့တောက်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 နဲ့သွားနေတယ်လို့ပဲတဲ့အဲ့ဒါကြောင့်ကျွန်တော်တို့စပြီးတော့ဖြစ်တယ်ဆုံးပြီးတယ်နောက်ပြန်ဖြစ်တယ်ဆိုတော့ကျွန်တော်ရဲ့စိတ်ကအစင်ဖြစ်နေတယ်ထင်လို့အာဒါငါကိုခန္ဓာကြီးပဲမနေ့ကတန်ထုံးဝင်လဲအခုတန်ထုံးဝင်ပဲညနေတန်ထုံးဝင်လဲတူတူပဲဆိုပြီးတော့ဖြစ်လာတော့ကျွန်တော်တို့ကအစင်တစ်ဆိုင်ဖြစ်လာတဲ့တန်တတိအစင်လို့စိတ်ထဲမှာအထင်လွဲလာလို့ကျွန်တော်တို့သက်ကာယဒိဋ္ဌိဆိုတာအဲ့ဒီမှာစဖြစ်တာလေသက်ကာယဒိဋ္ဌိဆိုငါရဲ့ကိုယ်ခန္ဓာကြီးဟာဒီလိုအတိတ်နဲ့ဖြစ်တာကောမမြင်မင်းနဲ့အစင်ဖြစ်နေတယ်မွေးလာတွေရနေတော့ငါသေးတဲ့ဖြစ်ငါတယောက်သေးပဲလို့ဖြစ်ပြီးတော့အဲ့ဒီကိုယ်ခန္ဓာကြီးပေါ်မှာမူတည်ပြီးတော့အဲ့ဒီမှာကျွန်တော်တွေ့တာမှုတွေဖြစ်လာတယ်ညှိတွေ့မှုတွေဖြစ်လာတယ်ကိုယ့်ရဲ့ကိုယ်ခန္ဓာကြီးကိုငါလို့ထင်လာတယ်သက်ကာယဒိဋ္ဌိဆိုတာအဲ့လိုပဲအဲ့တော့ဒီကျွန်တော်တို့ဒီတန်တုံးလေးကိုကြည်ချင်းအဖြစ်တန္တရာဆိုတာဒီလိုဖြစ်နေတယ်ဝီရိဆိုတာဒီလိုဖြစ်နေတယ်မနာတမ်းဖြစ်နေတယ်အဲ့ဒါလေးကိုခွဲခြမ်းစစ်ဖြာပြီးသိဖို့ကမြတ်စွာဘုရားကျွန်တော်တို့သင်ခဲ့လို့လေသင်ကြားပေးလို့ကျွန်တော်တို့အခုသိရတာ။အိုးအဲ့ဒါလေးတတိယလို့ကျွန်တော်ပြောခဲ့တာ။အခုဒုတိယပိုင်းကျတော့ကျွန်တော်တို့နည်းနည်းလေးပြန်ပြီးတော့စတော့မယ်လေ။ဆက်စားခဏလေးကျွန်တော်တို့ပြန်ခေါ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကခုနပြောခဲ့ပြီးတရားယုံတို့ဇောတို့ definition တွေကိုပြောထားပြီးတဲ့အခါကျတော့အခုဒီမှာကျွန်တော်တို့နည်းနည်းလေးထပ်ပြီးတော့ရှင်းစရာလေးကစင်ကျင်တယ်ဆိုတဲ့စကားလုံးပါလေကျွန်တော်မနေ့တီကားဆိုရတယ်စင်ကျင်တာပဲတတိဆိုရလဲအမှန်တော့စင်ကျင်တာပါပဲတံစင်ညလည်းစင်ကျင်တာပဲအဲ့ဒီစင်ကျင်တာလေးတွေကိုနည်းနည်းလေးအသေးပဲလေးတွေကျွန်တော်ကဟိုခွဲခွဲခြားခြားလေးသိထားနိုင်မယ်ဆိုလို့ရှင်တော့သိကောင်းတာပေါ့တဲ့ဆိုတော့အဲ့ဒါနဲ့ကျွန်တော်ကအဲ့ဒါလေးကိုထပ်ပြီးတော့ဇာတ်တွေရရှားကြံပြီးတော့ကဓမ္မမိတ်ဆွေတို့ကျွန်တော်ကတင်ပြခြင်းဖြစ်ပါတယ်မနေ့တီကားတဲ့မှန်ကမနာတိကာရမနတိကာရဒီလိုခေါ်လို့ရမနတိဆိုတာစိတ်ဖြင့်မနလေမနဆိုစိတ်ကလေးဖြင့်တဲ့ကာရဆိုတာအကောင်းဆိုးအာယုံဟူသမယကိုနှလုံးတွင်းနေတယ်အဲ့မှာကျွန်တော်သတိထားမှာအကောင်းဆိုးအာယုံဟူသမယကိုကျွန်တော်ကနှလုံးတွင်းနေတဲ့အဲ့တော့ကျွန်တော်တို့လေဘာမီဆိုမှတ်မိသေးလားမသိဘူးစိတ်တသိပ်ပိုင်းမှာမမှတ်မိလည်းကိစ္စမရှိဘူးเนาะကျွန်တော်ကြိုပြီးတော့ပြောထားတာဆိုတော့ကျွန်တော်တို့ကမပါဘူးကျွန်တော်ကပေးပါ။အော်ဒီနေ့မပေးရသေးလို့မနေ့ကဟိုနာဟိုပရင်တာဒုက္ခပေးနေလို့မပေးရသေးတာ။ကိစ္စမရှိဘူးကိစ္စမရှိကျွန်တော်ဟောပြန်ပေးမယ်။ဒါလေးတာခဏအာယုံလေးဆိုင်နော်။ဟုတ်။အဝေတင်စေ။ ezi mana itatta taba စိတ်တိုင်းဖြစ်လင်္ကာလေးတွေချက်ထားလေ။အင်္ဂလိပ်ကကျွန်တော်တချင်းနေကြတာအခုကတော့လင်္ကာလေးနဲ့ပြန်ချက်တချင်းနေမေ့ကုန်ပြီဟဲ့လားဒါကြောင့်မနေ့ကဟိုမှာလိုကာရာအိုကေမှာကိုကနတ်နေတာပြောတယ်ငါနဲ့တချင်းဆိုကန်းဒုက္ခပါလို့ဆိုတော့ဒီမှာပြန်ရအောင်ပြန်ရအောင်ငါ့ကိုဆိုကန်းကမင်္ဂလာတော့ပဲငါယူရမယ်သဘောရှိတယ်အဲ့တော့အခုကအဲ့ဒီလင်္ကာလေးကတချင်းနေနေရာမှာ replace လုပ်သွားပြီတော့ဖဝေတင်စေ AC မနာဣတ္တတာသဗ္ဗစိတ်တိုင်းဖြစ်တယ်မနေ့တီကာရလေအဲ့မနတိကာရဆိုစိတ်တစ်ခုဖြစ်တိုင်းဒီခုနှစ်ခုသောစေတသိက်တို့ကြီးအမြဲပါတယ်ဆိုတော့မနတိကာရကအမြဲတမ်းပါတာစိတ်တစ်ခုဖြစ်တိုင်းကျွန်တော်ဒီစိတ်89ပါးမှာအဲ့ဒီမနတိကာရမပါလို့မရဘူးသတ်ဆက်လိုက်ပဲအဲ့တော့ဒီတော့ကျွန်တော်ဖတ်တာဝေဒနာတင်ညာစေနာအေကကတာဇီဝိတ္တန္တရိယအတာမနတိကာရဆိုတော့ဇီဝိတ္တအဲ့ဒီမှာမနတိအကောင်းနဲ့အဆိုးတွေဒါကြောင့်စိတ်ဆိုတော့ဗာစိတ်ဖြစ်မကောင်းတဲ့စိတ်ပြလဲသူကပါတာပဲကောင်းတဲ့စိတ်လည်းဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ကမနတိကာအကောင်းအဆိုးအာယုကိုသမ ्या ကိုနှလုံးသွင်းပါတယ်တဲ့။အညာတမန်အုပ်စုဝင်တပ္ပစိတ်တာတာဒါရဏ9ပါးမှာစိတ်တသိက်တစ်ပါးဖြစ်ပါတယ်တဲ့။အဲ့တော့အကောင်းအဆိုးစိတ်တိုင်းနဲ့ရှင်ရတဲ့မပါမဖြစ်တဲ့စိတ်တသိက်ဖြစ်ပါတယ်တဲ့။
အဲ့တော့ကျွန်တော်ကမနက်တိကာရ5မျိုးရှိတယ်တဲ့အဲ့ဒါလေခေါင်းကြီးကကျွန်တော်ပြောခဲ့ပြီလေအာယုန်နဲ့ပတ်သက်ပြီးတော့မနက်တိကာရကတော့ဝိသိပတိပါရကဇောနပိဝိသိစိတ်ဖြစ်တဲ့အခါမှာပင်စတော်ဝဇန်စိတ်ဖြစ်တဲ့အခါမှာအဲ့ဒီအရာလေးကိုလည်းကျွန်တော်နှလုံးသွင်းတဲ့နေရာတော့ဇောမဖြစ်ခင်ဘုထောနေရာမှာကျွန်တော်နှလုံးသွင်းတဲ့နေရာဒါလေးတွေကတော့ဒါဘုဒ္ဓတနေနဲ့ကျွန်တော်ပြောသွားတာပါဇောနိတော်မနက်တိကာရဆိုတော့2မျိုးရှိတယ်အာယောနိတော်ရှိတယ်ဥပါယမနက်တိကာရခေါင်းကြီးကလည်းကျွန်တော်ပြောသွားရင်ပထမနက်တိကာရတရားအထုတ်တဲ့အခါမှာငါအားထုတ်မဲ့ဒီတရားကျင့်စဉ်နိလန်းသည်ငါနဲ့တင့်တော်ရလားမတော်ဘူးလားဆိုစဉ်းစားတဲ့ဟာစဉ်းကျင်တာနောက်နိလန်းတွေ့ပေမဲ့လို့ကိုတင့်နေတဲ့အချင်းကတိတ်ပြီးတော့လွန်သလားယော့နေသလားအဲ့ဒါကိုစဉ်းကျင်တဲ့ဟာတဲ့ဒီဥစ္စာတွေကျွန်တော်ပြောပြီဆိုတော့တိတ်ပြီးတော့အထွေထူးတော့ကျွန်တော်ထပ်မပြောတော့ဘူးလေအဲ့ဒီမှာတတိဘာတွေကွာသလဲဆိုတာလေးကိုပြောပြချင်လို့တတိကလည်းပဲသူကစစ်တသိမ့်တပါးပါပဲကျွန်တော်ဓမ္မမိတ်ဆွေတို့စေတသိက်ပိုင်းတင်တော့အကျွန်တော်အညာတမန်လေအညာတမန်73ခုရှိတယ်အကွက်3ခုလေမှတ်မိသေးလားမသိဘူးဒီဘက်မှာဘယ်ဘက်မှာကအပောပနာစေတသိက်က14ခုဒီဘက်မှာပောပနာက25ခုအဲ့တော့ဒီစိတ်တွေမှာဘလောက်စေတသိက်တွေရှင်တာလဲတွေ့ချင်းအကျမ်းပြင်းအားဖြင့်အညာတမန်ဆိုတာမကောင်းတဲ့စိတ်နဲ့လဲသူကတက်အောင်နေတယ်ကောင်းတဲ့စိတ်နဲ့လဲတက်အောင်လို့သူအညာတမန်အညာဆိုတာအခြားသောဒီဟာလဲဒါတွေအခြားသောဟာတွေနဲ့တမန်နာတဲ့တော့မြတ်တဲ့ပုံပုံလို့သူအညာတမန်လို့ခေါ်တော့မကောင်းတဲ့စိတ်တွေဖြစ်လို့ရှင်လေသူကဘာဒါပဲကောင်းတဲ့စိတ်ဖြစ်ရင်လည်းပါဒါပဲတောင်သူက sitting on the fence ဆိုတာခြံစည်းဟိုးပေါ်နေပြီးတော့ဒီဘက်ကအင်ရှင်နဲ့လည်းသူတက်အောင်နေတဲ့ဟိုဘက်ကနေဆိုတော့တက်အောင်လို့သူအညာတမန်လို့ခေါ်လိုက်တာအဲ့တော့မကောင်းတဲ့အကုသိုလ်စိတ်တွေဖြစ်ရင်အများဆုံးဖြစ်နိုင်တဲ့စိတ်တသိက်ကြီး22ခွန်ပေါင်းလိုက်လို့ရှင်အဲ့တော့ကျွန်တော်ကသိရင်တော်ပြီကျွန်တော်တို့အနေနဲ့စာဝဲတွေလောက်ဘာမှမဖြစ်ဘူးဆိုတော့ကောင်းတဲ့စိတ်တွေဖြစ်လာပြီဆိုရင်အများဆုံးဖြစ်နေတဲ့စိတ်ကြီးပေါင်းလိုက်38ဒါတော့ကျွန်တော်ကသိသွားရင်မလီမိုးတန်းအနာတော်ပြီအဲ့တော့ကျွန်တော်ကသိရမယ်အခုတို့စိတ်တွေဖြစ်တိုင်းဖြစ်တိုင်းမကောင်းတဲ့စိတ်တသိက်ကြီး28ပါပါတယ်ကောင်းတဲ့စိတ်ရင်38ပါပါတယ်ဘာတွေလဲဆိုတော့ကိုယ်ကကြက်ရမှာပေါ့ဒါကတော့ကြက်မယ်ဆိုရင်အဲ့ဒီ25ခုမှာဓမ္မမေရှိလို့မှတ်မိသေးလားမသိဘူးအဲ့ဒါပညာဉ္ဇရိယတစ်ခုအညာမညာက2ခုဝိရတိယ3ခုဉာဏ်နဲ့ဟာကစကောဘူကသောဘနာကောင်းတဲ့စိတ်တွေလေအဲ့ဒီတော့ဒီထဲမှာကတတိဆိုတာပါတယ်တတဝရိယတတိဟိတိဩတာဟိတ်နယတတရာမစ္ဆတ်တာရင်္ဂါတွေချက်တတိကပါတော့တတိဒီကောင်းတဲ့သောဘနာတာရဏမှာပါတဲ့စိတ်မနတိကာရကမကောင်းတဲ့ကောင်းတာရောမကောင်းတော့အမြဲပါတဲ့စိတ်စိတ်တသိတဲ့ဒီလောက်ကလေးကျွန်တော်သိထားရင်โอเคတာပေါ့အဲ့တော့သောဘနာတာဓာရဏစိတ်တွေမှာပါတဲ့စကောပါတဲ့မှာပါတဲ့စိတ်တသိတပါးဖြစ်ပါတယ်တဲ့။ကောင်းသောလောကီလောကုအာယုန်တွေနဲ့ပဲရှင်းရတယ်ဟုတ်တယ်လေ။ तू ကဒီဘက်မှာပါတော့ကောင်းတဲ့လောကီအာယုန်ကုသို့အာယုန်တွေမှာပဲ तू ကရှင်တွဲတဲ့စိတ်ဖြစ်ပါတယ်။မောဟရဲ့ဆန့်ကျင်ဘယ်လဲဖြစ်တယ်အပမာဒမောဟဆိုတာအပမာဒအတ္တမောဟအဲ့ဒီဝိပဿနာဉာဏ်ကိုလည်းရောက်စေနိုင်တယ်။အဲ့တော့နောက်တစ်ခုကအဲ့ဒီတတိကိုတဲ့ခေါ်တဲ့နည်းကနောက်စလုံးတစ်မျိုးကသာရဏလို့လည်းခေါ်ပါလေသာရဏလေကျွန်တော်အဲ့ဒါလည်းပြောပြပါပြီအမှန်တော့စိတ်တသိပ်ပိုင်းပါလေဓမ္မမေဆိုတော့ကျွန်တော်အဲ့ဆိုင်ကလေးတွေပြန်ပြီးတော့ဖတ်မယ်ဆိုရင်ဒါတွေအကုန်လုံးပြန်ပြီးတော့ကျွန်တော်တည်ပြီးသားသာရဏနဲ့သာရဏဆိုတာလေးကအဲ့ဒါလေးကတော့နည်းနည်းလေးထားရတယ်ဒီကစလုံးပေါင်းလေးတွေကကြွားသွားတာဒီကတာကိုရေးချဒီကနာကြီးကိုရေးချသာရဏသာရဏလက္ခဏာဆိုတာကတတိကိုပဲပြောတာတော့စာအုပ်တွေဖတ်တဲ့အခါကျတချို့ကဘာကြီးကသာရဏလက္ခဏာရှိသောဘာညာဆိုတော့ဟာဘာလဲမသိဘူးသာရဏဆိုသာရဏဆိုတတိကိုပဲပြောတာသာရဏဆိုတာကကောင်းတဲ့အာယုန်တွေမှာအဲ့ဒါကိုကျွန်တော်တို့နည်းနည်းလေးပြန်ပြီးတော့ကျွန်တော်အတိအပ္ပတကြရှင်းပြသာရဏဆိုတာကအကုသိုလ်စိတ်တွေကိုပြောတာမကောင်းတာလေအဲ့တော့အဲ့ဒါရဲ့ဆန့်ကျင်ဘက်ဆိုရင်ဒါကအာရဏဆိုရှိတယ်သာရဏသည်အကုသိုလ်ကိုပြောတယ်ဆိုလို့ရှိရင်ကျွန်တော်တို့ကသရဏရဲ့ဆန့်ကျင်ဘက်ကအရဏဆိုတာတွေလာတယ်အဲ့တော့ပါဠိမှာအဲ့ဒီဝေါ်ဟာရတွေတိတ်ကြွတော့အကြည့်တော့ဒါကကုသိုလ်အကုသိုလ်ဒါသတိမတူကြဘူးအဲ့တော့သရဏဆိုတာသတိအဲ့တော့ကျွန်တော်ကဘယ်လိုမှတ်လဲဆိုတော့ဘုံနောက်ကလည်းအသက်30ကျော်သွားတော့ဘုံနောက်ကအလုံးကတိတ်မလုပ်တော့ပြဿနာအဲ့ဒီမှာဟာငါဒါနှစ်ခုကိုဘယ်လိုမှတ်ရမလဲအဲ့မှတ်တဲ့နည်းလေးညာလေကျွန်တော်ဟိုဓမ္မမိတ်ဆွေတို့မေတ္တာလက်ဆောင်ပေးခြင်းတို့အဲ့ဒါလေးကျွန်တော်ဘယ်လောက်ထိအောင်ကျွန်တော်မှအရင်ကအထက်ခဲရှိတယ်လဲဆိုရင်ဟိုဒါလေးကိုချားဖြတ်ပြီးတော့ပြောဟိုမှတ်သားတဲ့မှတ်ညာကိုပြောတာဒီပစ္စဝဲကင်၅ဦးဆိုတော့ဓမ္မဆက်ကြမှာပစ္စဝဲကဒီလိုလိုပြောနေတာ
ကျွန်တော်အဲ့ပြင်ဆင်မှုက5ခုကိုလေ5ခုပြအောင်ဟာ6လပတ်လဲနာဟာဒုက္ခငါတော့ဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့နောက်ကြတော့အပြင်ဆင်မှုက5ခုကိုနံပါတ်ချရေးပေါ့ကွာစကားပြောကျင်တဲ့ခါကျရင်အပြင်ဆင်မှုက5ခုကထွက်မလာဘူးအဲ့တော့အချက်ကွဲတော့တာပေါ့ဟာကွာပြောကျင်နေတယ်ပြင်ဆင်မှုက5ခုကိုဒီနံပါတ်5ခုလေးတော့ကွာမပြောနိုင်ရင် body back ရ138ပါဆိုဒုက္ခတွေရောက်ပြီလေအဲ့တော့ကျွန်တော်ကဘယ်လိုလုပ်ရဆိုတော့ဟိုအုံနောက်ကတဘောကိုပြောပြအဲ့ကျွန်တော်ပြင်ဆင်ဝက်ကြီး၅ခုကျွန်တော်ကဘယ်လိုမှတ်ရလဲဆိုတော့အဲ့နံပါတ်ရေးချပြီးတော့နောက်ဆုံးကိုကကိုဟိုပါပေါ့ကျွန်တော် mnemonic ခေါ်တာပေါ့အဲ့လိုအုံနောက်ကိုထက်ခနဲ့ဆိုမြန်မြန်ပေးနိုင်တဲ့ဟာလေးလीအဲ့ဒါကျွန်တော်စာချင်းကြီးလေးကိုကျွန်တော်ပြောပြခြင်းလို့အဲ့တော့ပြင်ဆင်ဝက်ကြီး၅ခုကိုဘယ်လိုမှတ်ရလဲဆိုကျွန်တော်အခုမင်းနေတော့အချိန်မင်းပြောလို့ရတယ်အဲ့တော့ကျွန်တော်ဘယ်လိုမှတ်ရလဲဆိုတော့ဟိုနင်းလေးကိုလည်းဖြစ်အောင်လို့ဟုတ်ကဲ့ချင်းရှိတာပဲဒါ။ဟမ်။မတ်ကြီးအောင်ဆိုရတဲ့။ဟုတ်ကဲ့။အဲဒေါ်ကြီးအောင်လည်းကျွန်တော်မမြင်ဘူးတော့သူ့တချင်းလည်းမသိဘူး။ဟုတ်ကဲ့။တပြားလေတပြားလေးပုံပြမသိဘူးလေ။ဒီလိုနေလို့ဆိုပြပါ။အဲ့တော့ဟိုစာကျက်တဲ့အခါမှာဓမ္မမိတ်ဆိုလို့ကျွန်တော်ပြောပြခြင်းတာ။အဲ့လိုတစ်ခါလေးကျရင်ပေါက်ကရ60လေးနေကိုယ့်အကူလှုပ်ပြီးတော့ကျက်ရတယ်။အဲ့တော့ကျွန်တော်ပြင်ဆင်ဝိငါးကိုကြက်ချင်တော့ကျွန်တော်ကကျွန်တော်လှုပ်ထားခွင်ထားကိုဝေးတဲ့ဘာမဆိုအကောင်းမြင်တတ်ပါစေတဲ့အဲ့တော့ဒီမနေ့ရံပြင်းလေအဲ့ဒါကြီးဒိုင်းစတိကသူပြောသမျှငုံခံလိုက်အော်โอเคပဲနှမို့ဆိုရင်ပြဿနာတွေရှုပ်တယ်လေအဲ့တော့ကျွန်တော်ကဘယ်လိုလဲဆိုတော့ဩကာကြီးဆိုတာကွန်တင်ညာအရှင်ဝတ်ပါဗတ္တိယမဟာနာအဲ့ဒါစီအော်မလီအဲ့လိုမှအဲ့ဒါညာလေးကိုလည်းကိုကကိုကကိုလည်းဆုံးမရရောက်တယ်လေ။အော်ကိုဝေးတာတကို့ကိုပြောတော့ဘာမဆိုအကောင်းမြင်တတ်ပါစေဆိုတော့ဩဒါလေးကဒီလိုပေါ့။တောင်းဒီမမေဆိုတော့ကျွန်တော်ပြောတာမာနဆိုရင်ခမင်းဝအောင်စားတာဆိုတာလေ။မမေဒီလားမသိဘူး။ထောင်ထွားတယ်၊မောက်မာတယ်၊ဝင့်ဝါတယ်၊ကြွားတယ်၊အနံ့ယူတယ်ဆိုတာမာနရဲ့လက္ခဏာတွေ။အဲ့ဒါတွေကိုကစကားပြောခြင်းတဲ့ခါကျခါရရှော့ရှူဒီချိန်လုံးပြောတတ်ဖို့ဆိုတာတခါကျထစ်နေတာ။ထောင်ထွားပြီးရင်တော့ဘာလာမှန်းမသိဆိုဖြစ်မှဆိုတော့အဲ့လိုဟာလေးတွေတက်တက်ထားရတော့အဲ့လိုပဲစာချက်တဲ့ခါကျရင်ကောင်းနေမှာဆွဲနေအောင်အဲ့လိုထွင်ထွက်ပြီးတော့ကြက်ထားလို့ရှင်တော့အိုမှတ်မိတယ်လေဒါကျွန်တော်တင်မဟုတ်ဓမ္မမိတ်ဆိုလည်းအသက်30ကျော်လာဒီလိုဖြစ်လာမှဆိုရင်အဲ့လိုလေးကြက်ရတယ်အော်ကျွန်တော်ကပြင်ဆင်ဝိကိ5ခုရဲ့ဒါမှမင်းကျွန်တော်ကတေးချာတိုင်းကနေတိုင်းနဲ့ပြောနိုင်ပြီအရှင်ကွန်တင်ညာရဲ့ဝပရဲ့ဗတ္တိယရဲ့မဟာနာရဲ့အသစီရဲ့ကျွန်တော်တင်ကနဲ့ကျွန်တော်ကပြောလို့ဟုတ်သွားတာဒါဒီညမှာတာရဏကိုဘယ်လိုမှတ်တယ်လဲလို့ကျွန်တော်ပြောပြခြင်းလို့အဲ့ဒါလေးလေအော်တာရဏနဲ့တာရဏကတော်တော်ရှုပ်တာလေစကလုံးကကျွန်တော်တို့ကပါဠိရလည်းမကျွမ်းခြင်းအဲဒီမာရီလာနေတဲ့ခါတော့စလုံးလေးကတိတ်ဆင်လူယူမဆိုတော့တော်တော်မှတ်ရခက်တာအဲ့တော့ကျွန်တော်ကဘယ်လိုမှတ်လဲကျွန်တော်မှတ်တဲ့နည်းတော့ကျွန်တော်မှတ်တဲ့နည်းကိုဓမ္မမိတ်ဆွေတို့ဟိုမှတ်ရမယ်လို့မဟုတ်ကိုယ့်အကူထွင်ပြီးတော့ကောင်းတဲ့နည်းမှတ်ခြင်းလည်းမှတ်ပေါ့အဲ့တော့ကျွန်တော်ကဘယ်လိုမှတ်လဲတာဆိုတော့ကောင်းမြတ်တဲ့ဟာတွေကိုလေတပတ်တာတာတာရဏဆိုကောင်းတဲ့ဟာလေးတွေလို့ကျွန်တော်အတိတ်ပဲယူထားလိုက်တယ်ကောင်းတာအဲ့တော့ရနဲ့နကြတော့မိမိရဲ့ဂျင်တဲ့အုံနောက်ထဲမှာကောင်းတဲ့ဟာတွေမိမိရဲ့ယင်နဲ့အုံနောက်ထဲမှာကောင်းတဲ့ဟာလေးတွေတင်းထားတာကတတိ။ဟောသူကတတိ။အဲဆိုကျွန်တော်မှတ်ရတယ်။ဟုတ်ပြီ။တာရဏကျတော့ဘယ်လိုမှတ်လဲဆိုတော့ယင်ထဲမှာတူတိတ်ထားတဲ့ဟာတွေကတဏှာရာဂကြောင့်ဖြစ်တာလေ။မကောင်းတဲ့ဟာတွေယင်ထဲမှာတူတိတ်ထားရတယ်ယင်ငုံနဲ့ထဲရတယ်အဲ့ဓာတွေကတော့တဏှာရာဂတော့ကပရိဒေဝရဖြစ်လာတဲ့ကြောင့်ဒါအကုသိုလ်ဆိုတာအဲ့လိုကျွန်တော်ကကြံဖန်ပြီးတော့မှတ်တယ်အဲ့တော့မှတာရဏနဲ့တာရဏနည်းနည်းကွဲသွားတယ်။ရအောင်ကျွန်တော်ကတတိကိုပြောမယ်ဆိုရင်တာရဏဆိုတာကကောင်းတဲ့စိတ်တွေအာယုန်တွေကုသိုလ်အာယုန်တွေကိုတတိရခြင်းတဲ့။နောက်တနည်းကကျွန်တော်ဒီတတိနဲ့ပတ်သက်လို့ပြောပြခြင်းတာအဲ့ဒါလေးကိုတနဲ့တိနဲ့တိလို့တာလို့ဆိုတာကောင်းတဲ့အာယုံပေါ်မှာကြက်ရောက်လာကောင်းသောအာယုံမှာမှတော့ပြောမယ်ဆိုရင်တကတော့ကောင်းတာတဆိုတာကတည်ရှိတယ်တဲ့ပါဠိအဓိပ္ပာယ်လေတည်ရှိတယ်ကောင်းစွာတည်ရှိသောအာယုံတဲ့တော့ကောင်းစွာတည်ရှိတယ်ဆိုဓမ္မမင်းဆိုတော့ကျွန်တော်စဉ်းစားတော့ကောင်းစွာတည်ရှိတယ်ဆိုတော့ကျွန်တော်တို့ကဒီမှာအတိတ်ရှိတယ်ပစ္စုပန်ရှိတယ်အနာဂတ်ရှိတယ်နော်ဒီလိုဆိုပေါင်တယ်လို့ကျွန်တော်ခဏတည်းလာအဲ့တော့အာယုံက3ခုရှိတယ်ဟောကာလက3ခုရှိတယ်ဒီဘက်မှာအတိတ်ဒီမှာပစ္စုပန်ဒီမှာအနာဂတ်သူပြောတဲ့အဓိပ္ပာယ်ကကောင်းစွာတည်ရှိသောအာယုံ ਨੇ ကောင်းစွာတည်ရှိသောအာယုံဆိုတော့
အတိတ်ကအာယုံကကောင်းစွာမတည်ရှိတော့သူပြီးသွားပြီမရှိတော့ဘူးတော့သူ့ကိုကောင်းစွာတည်သောအာယုံလို့ခေါ်လို့မရဘူးအနာဂတ်မှာဖြစ်မဲ့အာယုံဟူသမျှကလည်းကောင်းစွာတည်သောအာယုံလို့ပြောလို့မရဖြစ်မှာမဖြစ်သေးတာကောင်းစွာတည်သောအာယုံဆိုတာပြစ္ဆုတ်ပံကိုပဲပြောတာဩဒါကြောင့်မလို့တတိကိုဖြစ်စေပြီဆိုရင်ပြစ္ဆုတ်ပံတဲတဲမှာဖြစ်နေတဲ့အာယုံတွေအပေါ်မှာမိမိရဲ့စိတ်ကလေးကိုအဲ့ဒီပြစ္ဆုတ်ပံတဲတဲလေးမှာကြောက်အောင်နေခြင်းဒီထားခြင်းဒီတတိလို့ခေါ်တာတဲ့အဲ့တော့ကျွန်တော်ကပါဠိစကားကိုလေ့လာတဲ့အခါမှာတတိဆိုတာအာယုံလေးမှာစိတ်ကလေးကိုတည်ခြင်းရလေးထားလိုက်အဲ့လိုမှတ်တာတော့လေဟုတ်တယ်ဒီလိုပုတ်ကလေးတွေကွဲပြီးတော့နည်းနည်းလေးအဲ့လိုမှတ်လိုက်အောင်အောင်နောက်ကအလုတ်ပေးလိုက်တော့ပို့ပြီးတော့နည်းနည်းကောင်းထဲမှာမှတ်မိသွားတယ်ဒါကိုကျွန်တော်ပြောပြခြင်းလို့လေအဲ့တော့တတိဆိုတာဟာတနဲ့တိနဲ့ပေါင်းတာတိလိုတာလို့ဆိုတာတိရှိတယ်ဆိုတဲ့အဓိပ္ပာယ်တဆိုတာကောင်းတာကောင်းစွာတိရှိသောအာယုန်လေးအပေါ်မှာစိတ်ကလေးကိုပြစ္ဆုတ်ပံတဲ့တဲ့လေးမှာကြာနေမှာဘာဖြစ်လို့ခင်ဗျာပြစ္ဆုတ်ပံလို့ပြောနိုင်တယ်လဲဆိုရင်အဓိပ္ပာယ်ကကောင်းစွာတိရှိသောအာယုန်ဆိုတာအတိတ်လည်းမဟုတ်ဘူးအနာဂတ်လည်းမဟုတ်ဘူးဘာလို့အတိတ်ကပြီးသွားပြီရှိတော့အနာဂတ်ကလည်းမလာသေးဘူးတော့ကောင်းစွာတည်ရှိသောအာယုံဆိုတာဟဲဒီပြစ္ဆုတ်ပံတဲတဲ့ကိုကျွန်တော်ပြောတာဒါကြောင့်မလို့တတိတတိဆိုတာဘာမှအာယုံနေမရှိဒီအခုပြစ္ဆုတ်ပံတဲတဲ့မှာကြာနေတဲ့အာယုံလေးပေါ်မှာစိတ်ကလေးကိုတဲတဲ့လေးဖြစ်အောင်အာယုံနဲ့မှတ်တည်တဲ့စိတ်လေးဖတ်ခနဲ့ဖတ်ခနဲ့ဖတ်ခနဲ့အဲ့လိုကြောက်အောင်လေ့ကျင့်နေတာကိုပဲကျွန်တော်ကတတိရှိတယ်အပမဒတရားရှိတယ်လို့ပြောတာပေါ့ဒါမှမဟုတ်တခုတော့တတိထားရမယ်ကျွန်တော်တို့အရာသုံးပြောနေတဲ့တတိနဲ့တော့သွားမပြောနဲ့နော်ကျွန်တော်တို့အဘိဓမ္မာသင်နေတဲ့အခါမှာအဘိဓမ္မာရဲ့အသုံးနှုန်းအတိတ်ပဲကိုပဲကျွန်တော်ကောက်တယ်မေးလို့တဲ့လူကသားလို့တဲ့လူဟဲ့နင်လမ်းကွင်းတတိထားနော်ဆိုတဲ့တတိနဲ့ဒီကတတိနဲ့မတူဘူးလမ်းကူးတဲ့ဆိုတာကကားတွေကရှုပ်နေလို့သူအန္တရာယ်ဖြစ်မှာဆိုတော့တတိလေးထားပြီးတော့သွားတယ်ဆိုတော့အဲ့ဒီတတိကကျွန်တော်တို့ဒီမှာဘိဓမ္မာမှာပြောနေတဲ့တတိနဲ့နည်းနည်းလေးတော့အတိတ်ပဲကွာတယ်ကျွန်တော်တို့ကပို့ပြီးတော့လင်းနေတယ်လေပစ္စုပန်တဲ့တဲ့မှာကြာနေတဲ့အာယုံကိုတိတိမိမိလေးစိတ်ထားနိုင်မှအဲ့ဒါကိုကျွန်တော်ကတာရဏလက္ခဏာလို့ခေါ်ပါလေတဲ့အဲ့တော့တာရဏဆိုတာကအပူဆွေးနဲ့ပတ်သက်ပြီးတော့ဖြစ်တာလေဒါကြောင့်မလို့ကျွန်တော်တို့ကတတိဆိုတာကဝိပဿနာရှုတဲ့အခါမှာမြတ်စွာဘုရားပြစ္ဆုတ်ပံတဲ့တဲ့မှာရှုခိုင်းရှုခိုင်းနဲ့မှတ်ထားဆိုတာအဲ့တတိကိုပြောတာဟာကျွန်တော်တခါတဲ့အတိတ်ကပေါက်သွားပြီပြစ္ဆုတ်ပံတဲ့တဲ့မှာဖြစ်နေတဲ့အာယုန်တွေကိုပဲရှုရမှာဖြစ်ပြီးတဲ့ဟာနဲ့မဖြစ်ရသေးတာလည်းမရှိပါဘူးလို့အဲ့လိုပြောတာအဲ့တော့ဒါလေးကိုနားလည်လိုက်တာနဲ့ဝိပဿနာမှာကိုကကောင်းကောင်းသဘောပေါက်သွားပြီလေအဲ့ဒါကြောင့်မလို့ကျွန်တော်ပါဠိစကားလုံးလေးတွေပြလို့ရှိရင်အဲ့လိုလေးပုတ်ခွဲပြီးတော့လေ့လာလို့ရှိရင်ပို့ပြီးတော့ကျွန်တော်မှတ်မိသွားတာဒါဖြစ်ရင်တံဇာနာဆိုပြောတာတံဇင်ညဇောင်းတင်မှာခဏခဏတွေ့တယ်တံဇင်ညပါပါတရားဟာအဲ့ဒါကြီးဆိုတော့ဟောဘာတွေလဲမသိဘူးကိုလည်းအစဟောဒီဘာတွေပရိယတ်တွေမလေ့လာဘူးတော့တံပစင်ညတို့မနတိကာရတို့တတိတို့ဆိုအတူတူပဲလို့ပဲကိုယ့်အကူထင်နေတာလေတကယ်တမ်းကျတော့နည်းနည်းလေးတွေကွာတာဟုတ်ကွာလို့လဲသူကဝေါဟာရတွေကတမင်တက်တက်ဖြစ်နေတော့နည်းတစ်ခုစီဖြစ်နေကြအဲ့တော့ကျွန်တော်ကတံပစာနာဆိုတာကတံပစင်ညလည်းတွေ့တယ်တခါလေတံပစာနာလည်းတွေ့ဘာကွာလဲဆိုတော့တံပစာနာဆိုတာ verb နဲ့နေနဲ့သုံးတဲ့ adjective နဲ့သုံးလို့ရကောင်းစွာအပြားအဖြစ်ရှင်းကျင်တယ်ရှင်းကျင်တယ်ဆိုတာခြုံပြီးတော့ပြောလိုက်အဲ့တော့ကျွန်တော်တို့ကပါဠိဘာသာမှာဆိုဗာရေးထားလဲဆိုရင်ဒကာကြံပုဒ္ဒဝါဒကျွန်တော်ငါးပါးတိလာယူလို့ရှင်ပုဒ္ဒဝါဒကဒကာနောက်စကလုံးတစ်လုံးရှိတယ်သံဇာနာပုဒ္ဒဝါဒတဲ့သံဇာနာဆိုတော့အတိတ်ဘယ်ကကောင်းစွာအပြားဖြင့်ဆင်ခြင်ပြီးသားပုဒ္ဒဝါဒဆိုတော့သိရဲ့သားနဲ့လိန်နာကသံဇာနာပုဒ္ဒဝါဒဒီဘက်ကပုဒ္ဒဝါဒကအကြောင်းအကျိုးကိုတော့မသိဘဲနဲ့လိန်ပြောလိုက်တယ်အဲ့တော့ तू ကပို့ပြီးတော့အပြစ်ကြီးတယ်သံဇာနာမှုတာဒါကျွန်တော်ဘုသူတာလေးရောတံပဇာနာမှုတာမှုတာဝါဒကိုပူရောမှာသူ adjective အနေနဲ့တက်ပြီးတော့ဒီမှုတာဝါဒရဲ့အကျိုးတရားဝိပက်တွေကိုအကျိုးကြောင်းတွေအကုန်သိရတဲ့အဲမှုတာဝါဒပြောတယ်ဆိုရင်တံပဇာနာမှုတာဝါဒဒါကတော့မသိဘဲနဲ့မသိတဲ့လူတွေပြောလိုက်မှုတာဝါဒဒါတပြုတ်တံပဇင်ညာဆိုတာနောင်အနေနဲ့ပြောတာအပြားပြားသောကိစ္စအာယုန်တို့ကိုတဲ့ကောင်းစွာဉာဏ်ဖြင့်စင်ကျင်သုံးသပ်ခြင်းတဲ့ကျွန်တော်ဆောင်းထဲမှာကြည့်လိုက်တဲ့အခါကျတော့သံဇဉ္ညတရား၄ပါးရှိတယ်တဲ့အဲ့တော့ဗာလဲဆိုတော့နံပါတ်၁ကတတ္တကသံဇဉ္ညတဲ့ဒါကကျွန်တော်အဘိဓမ္မာသင်တဲ့အခါမှာကျွန်တော်ရဲ့သင်တန်းကအပလိုင်းအဘိဓမ္မာဆိုတော့ကျွန်တော်တို့ကသံဇဉ္ညနဲ့ပတ်သက်ပြီးတော့ဘာတွေအပလိုင်းလုပ်နိုင်တယ်လဲကျွန်တော်ရဲ့ daily life မှာတော့ကျွန်တော်ရဲ့သင်တန်းကအပလိုင်းအဘိဓမ္မာ in daily life လို့ပြောတာ哦ဆိုတော့ကျွန်တော်ဒါလေးတွေကိုထည့်ထည့်ပြီးတော့ကျွန်တော်ပြောသွားခြင်းလို့တတ္တကသံဇဉ္ညတဲ့
အကြောင်းအရာတစ်ခုကိုကိုကလုပ်တော့မယ်ဆိုရင်ပထမအကျိုးရှိရှိမရှိရှိဆိုတော့စဉ်းစားစဉ်းစားဆင်ခြင်ပါတဲ့မြတ်စွာဘုရားမြတ်စွာဘုရားကျွန်တော်တို့တရားဟောတဲ့ခါမှာလောကုတ္တရာတိကြီးပဲဟောတာမဟုတ်မြတ်စွာဘုရားကျွန်တော်တို့လောကီနဲ့လောကုနှစ်ခုတွဲတွဲပြီးတော့ဟောသွားတာအဲ့ဒါလို့ကျွန်တော်သဘောပေါက်အောင်ဘာမြတ်စွာဘုရားဒီနေမှာကျွန်တော်တို့လောကီနဲ့ပတ်သက်ပြီးတော့တဲ့ဘာပဲလို့လို့လောက်ခံနေကြရင်ငါလုပ်တဲ့ဟာကအကျိုးရှိမရှိငါအတွက်လည်းအကျိုးရှိသလားသူများအတွက်လည်းအကျိုးရှိလားအကျိုးမရှိဘူးလားအဲ့ဒါလေးကိုညံဖြင့်ဆင်ခြင်ပါတဲ့အဲ့ဒါလေးကိုတတ္တကတံပစင်အကျိုးတရားရှိရှိဆင်ခြင်တဲ့နောက်တစ်ခုကတပ္ပယတံပစင်တဲ့တင့်တင့်လျှောက်ပတ်သလားတဲ့လျှောက်ပတ်သလားတဲ့အဲ့ဒါလေးနဲ့ပတ်သက်လို့လေကျွန်တော်တို့ကဟိုဒါလေးဂျုံလို့ပြောတာပါနော်တော်ပါသေးတယ်ကျွန်တော်တီးတယ်ကော်ဖီတွေတောက်ပြီးလို့ပြောတာနှစ်မို့ဆိုကျွန်တော်တီးကော်ဖီတော့တောက်မှာမဟုတ်ဘူးတိုက်မှာမဟုတ်တော့အခုကဒါလေးနဲ့ဖတ်စစ်လို့ကျွန်တော်ကဂျုံကြိုက်လို့ပြောပြတာတပ္ပယတံပစင်ဆိုတာတင့်တင့်လျှောက်ပတ်သလားဆိုတော့ဘာလို့ပြောတာလဲဆိုတော့အဲ့ဒါလေးကနည်းနည်းလေးရှင်းရမယ်ဥစ္စာဒါ apply ပြီးမှနည်းနည်းဆိုင်သွားတယ်ဓမ္မမိတ်ဆွေတွေကျွန်တော်အခုပြောရင်တော့ကြိုက်ရှင်မှကြိုက်မယ်တို့အရင်ဒါလေးကတော့စီလျော်တယ်ထင်လို့ကျွန်တော်တင်ပြခြင်းဖြစ်လို့ခွင့်လွတ်ပါလို့ကြိုတင်ပြီးတော့တောင်းပန်ချင်တာကကျွန်တော်တို့ဇေဒီပထိုးဖះကြောင့်ကံကိုလာတဲ့အခါမှာကျွန်တော်တို့ဗုဒ္ဓဘာသာလူမျိုးတွေကအခုဆိုရင်ဗမာပြည်မှာပိုတော့ဆိုးသေးတယ်ဓမ္မမိတ်ဆွေတို့သိလားမသိဘူးအမျိုးသမီးလေးဝတ္တာဟုတ်စမ်းစင်ရင်တာကတော်တော်လေးကိုဟိုနည်းရှိတယ်မျက်စိအမြင်ပါလေကျွန်တော်လူကြီးတွေကျွန်တော်ကလူကြီးလို့ဖြစ်သွားပြီပေါ့လူကြီးအမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်တော်တော်လေးကိုတတိထားရတယ်အဲ့တော့ဘလို့ဖြစ်လဲဆိုတော့ကျွန်တော်တို့တွေကလည်းနိုင်ငံခြားမှနေတော့ဝိတ္တာစားရကွာကြည့်ကျွန်တော်ကဘောင်းမီနဲ့ကိုယ်အင်းချင်းနဲ့စကတ်နဲ့ပါ OK တယ်လीဒါတော့ဝေ့ရတယ်ပြောခြင်းတဲ့အတိပဲကဘုရားအကြောင်းကံလာတဲ့အခါအထူးဖြင့်ဘုန်းကြီးအကြောင်းဆိုတာကမြတ်စွာဘုရားသတင်းသုံးတဲ့နေရနော်တောင်းတောင်းနေရမဟုတ်ဘူးကျွန်တော်ကမြတ်စွာဘုရားစင်တုတော်ကြီးကိုမြင်ပြီးတော့စင်တုတော်လို့သတ်မှတ်ထားလို့ don't respect ကျွန်တော်ကတိတ်ပြီးတော့ respect လုပ်ပြီးအမှန်ကတကယ်လို့သေထဲမှာအာယုံထားလိုက်မြတ်စွာဘုရားကိုရောမြတ်ကြီးဟာဒီကြောင်းမှာဟာဒီမှာတင်းသုံးနေပါတယ်ဆိုရင်ကျွန်တော်တို့ကနည်းနည်းသတိထားရတော့မယ်အဲ့တော့ဘုန်းကြီးကျောင်းကိုလာတဲ့အခါမျိုးကြလို့ရှိရင်တော့အမျိုးသမီးတွေဝိတ္တာစရလေးတွေနည်းနည်းလေးသတိထားဖို့ကောင်းတယ်ဒါကကျွန်တော်အကြံပေးတာပါဟို dictate လုပ်တာလည်းမဟုတ်ဘူးဘာဖြစ်လဲဆိုတော့ဖះအကြောင်းကံဒီပုံအကြောင်းနေမှာနေတာကအရိယာတန်ဃာတော်တွေရှိတယ်လို့ပုထုရှင်တန်ဃာတော်တွေရှိတယ်။အဲတော့ကိုကဝိတ္တာစရာအင်ဂျီယာလည်းကုခိအင်ဂျီယာရံဘက်ကအဟိုက်ကြီးတွေအဲတော့ကိုကဘုံကြီးကတော့တဲ့အခါကျရင်ခေါင်းလေးငုံလိုက်တဲ့အခါကျတော့စဉ်းစားကြည့်လေ။တခါတခါကျရင်ဒီမှာလာတဲ့ချိုးမင်းကလေးတွေကစကားကလေးတွေကပေါင်တော့ဝက်ပဲရှိတယ်။အဲ့ဒါလေးတွေကဘယ်လိုဖြစ်တယ်လဲဆိုတော့သူတို့ကတော့ပြောတာကျွန်မပြပကြီးထိုင်တာပဲထိုင်တတရားနိုင်လို့လူစိတ်ကရှောက်ပြန့်နေတော့သူကခြေတော်ညောင်းတော့ပြင်ထန်လဲတဲ့အခါမှာစဉ်းစားကြည့်တော့လေအဲ့ဒါလေးတွေသိအရေးကြီးတယ်ဒါကကျွန်တော်ကမပြောတော့မပြောတတ်ဘူးသူကလည်းဒါဒီနေရာမှာပြောဖို့ကလျော့ပတ်တယ်ထင်လို့ကျွန်တော်ပြောတာအဲ့တော့ကျွန်တော်ပြောတာအမှားပိုင်ကျွန်တော်ခွင့်လွတ်ပါနောက်တစ်ခုကလည်းဘုန်းကြီးเจ้าကိုလာတဲ့အခါကျရင်ဝိတ္တာစားတာတချို့ကျတော့လုံးလုံးချုံချုံဝိတ္တယ်စီသူလူဖြစ်နေတယ်ဒါလေးရင်သတိထားရတယ်ဘုလို့ပါဘူးဒီမှာနေတာဘုန်းကြီးတွေရှိတယ်။ဘာကြောင့်ကျွန်တော်ပြောရလဲဆိုတော့လေဘုန်းကြီးတွေရဲ့တိခါပုံမှာအာပြမစရိယာဆိုတာရှိတယ်။ကျွန်တော်တို့လူတွေမှာအာပြမစရိယာဆိုတာကိုယ်အိမ်တော်ပဲသားချင်းချင်းမဆက်ရှက်ဘူးဆိုရင်ဒါကအာပြမစရိယာကိုဥပုသ်ဆောင်နေနေမှာဟုတ်တယ်။ဘုန်းကြီးတွေရဲ့အာပြမစရိယာကျွန်တော်တို့ကပိုလင်းတယ်တဲ့။သူတို့ကမေထုံငယ်9ပါးဆိုတာရှိတယ်။ကျွန်တော်တို့ကမေထုံကြီးကိုတာရှောင်တာ။ဘုန်းကြီးတွေကမေထုံငယ်9ပါးကိုပါရှောင်ရတယ်။မေထုံငယ်9ပါးဆိုတာဘာတွေလဲဆိုတော့တဂမဒီရဲ့ဝိတ္တာစရာနေတိုင်းသူ့ကအဲ့ဒီပုံမှာတာယာလေးတာယာမှုလေးဖြစ်သွားတယ်စိတ်ကလေးညှို့သွားတယ်စိတ်ကလေးပြတ်သွားတယ်အဲ့ဒါဟာသူကမေထုံပဲတဂမကအင်းကြီးကဝိလာတဲ့ရင်ဘကအဟာကြီးကတော့ချလိုက်တယ်အဲ့ဒီကမှာဘုန်းကြီးကမမြင်တဲ့နာမြင်သွားလို့သူ့စိတ်ကလေးကပြတ်သွားမိမိကြောင့်ဒီဘုန်းကြီးကအဘတ်တင်သွားရင်အဲ့ဒါကိုယ်မှာအကုသို့ပဲဒါကြောင့်ကျွန်တော်ပြောချင်တာလုံလုံချုံချုံလေးဘုန်းကြီးကြောင့်ကိုလာတဲ့အခါမှာကိုကြံတဲ့အချိန်မှာကြိုက်တယ်လို့ဝိမဝက်လဲရတယ် no problem ဒါ nothing to do with us လေတဘောအဲ့တော့ဘုန်းကြီးကျောင်းကိုလာတဲ့အခါမှာအဲ့လိုကြီးကြီးကြက်ကြက်ကြီးတွေဟိုဘောင်းမီကိုနင်းဘောလို့ခေါ်လဲ light color ခေါ်တာအဲ့ဒီအကြက်ကြီးတွေကလေဟိုဝက်ဖို့မတင်ဘူးလို့ကျွန်တော်ထင်တာပေါ့လေဒါကျွန်တော်အမြင်ကိုတင်ပြတာပါဒါဟိုညီကိုမောင်နှမသဘောထားပြီးတော့ကျွန်တော်မှားရင်လည်းကျွန်တော်ပြုပြင်ပေးဒါလေးတွေကတော့ကြံတဲ့အချိန်မှာကြိုက်တယ်လို့ဝက်ဘုန်းကြီးကျောင်းကိုလာတဲ့အချိန်ခါလေးကျတော့ဘုန်းကြီးတွေကိုထောက်ထားပြီးတော့ဩငါတို့ဒီလိုဝင်တော့မသိတော့ဘူးထင်တယ်
အခုခက်ကလည်းပြစ်တော့တင်လို့မရအောင်မဆက်ဆွမ်းသွားရင်ဒီမှာဒီအေးဒီရင်ပတ်ဒီလက်ကမပါဘူးကအသားချိုက်ကိုညှက်ထားတာတမဲတဲ့သူကဒီပကုန်းပေါ်တင်လို့ကိုအဲ့ဒါဈေးကြီးပေးရတာအသားနေဒီပိတ်ဆအသားနဲလေဈေးကကြီးလေပဲအဲ့တော့တခါလေဟိုစကားစကားကြိုကခွဲချထားတာဟိုဆိုဆယ်လီဘရီတီလေအဲ့ဒါမလေး3000 4000ပေးရတာအဲ့တော့ကျွန်တော်စနစ်ပြောတယ်အဲ့ဒါမျိုးတော့မဝယ်ပါနဲ့တော့အဲ့တော့လှုပ်ထားအဲ့တော့ဒါမျိုးတွေကကျွန်တော်တို့ဗုဒ္ဓဘာသာအမျိုးသမီးတားဆင်ခြင်ဖို့ကောင်းတာအဲ့ဒါပြောတာတပ်ပါရတံစင်းဆိုတာဘုံเจ้าလာတော့မယ်ရှင်တော့ငါဒါလေးတော့ဆင်ခြင်မှဖြစ်မယ်လုံလုံချုံချုံလေးတော့ဝတ်လာဘိုးလိုဝတ်ဝဲကရင်လိုဝတ်ရှမ်းလိုဝတ် no problem ဒါပေမဲ့လုံလုံချုံချုံလေးဝတ်အဲ့တော့ဒီလိုဆိုလို့ရှိရင်ဆရာတော်တွေအတွက်လည်းကောင်းတယ်ကျွန်တော်တို့အတွက်လည်းကောင်းတယ်ဒါလေးကိုကျွန်တော်ပြောပြခြင်းဒါ logging နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားပြောပြတော့ကျွန်တော်ဒီနေရာလေးမှာတော့ဟိုနေ့မနေ့ကညကျွန်တော်စာရင်းတော့ငါဒါလေးတော့ထည့်ရင်ကောင်းငါတော့လူတွေမုန်းမှာပဲတို့ရတယ်မုန်းပြီစီဒါလေးကတော့ပြောတဲ့ပြောတိုင်းရောက်ပတ်တယ်ထင်လို့ကျွန်တော်ကပြောတာလေအဲ့တော့ဝတ္တာဆရာလေးဒါအမျိုးသမီးတွေနည်းနည်းလေးတော့တတိထားအဲ့ဒါလေဘုံเจ้าလာတဲ့အခါကိုပြောတာပါကျန်တဲ့အချိန် occasion တွေပါမနေ့ကလိုဟာမျိုးဟိုချိုက်သလိုပဲ no problem ဒါကိုပြောတာလေအဲ့တော့ဒါလေးတစ်ခုလေးတတိလေးထားပါလို့တော့မြစ်တရခန္ဓာနောက်တစ်ခုကတော့လောကုတ္တရာနဲ့ဆိုင်တယ်အတ္တမောဟတံပစင်တဲ့အဲ့ဒါကဘာလဲဆိုတံမောဟဆိုတော့မောဟလေမောဟဆိုတာကတွေ့ဝင်နေတာပေါ့အဲ့တော့တံမောဟဆိုတော့မတွေ့ဝင်တော့မောဟဖြင့်ကောင်းစွာပြည့်နေနေတယ်ဆိုလို့ရှိတွေ့ရခြင်းတကူတာပမာဒအဲ့တော့အတ္တမောဟဆိုတော့မတွေ့ဝင်တော့အဲ့ဒါယုံနံဓမ္မတွေပေါ်မှာတတိလေးနဲ့မတွေ့အောင်နေပါတဲ့ဒါကိုပြောတာဒါတရားအထုတ်တဲ့ပုဂ္ဂိုလ်တွေကအာတံမောဟအမြဲတမ်းတတိလေးကိုထားပါတဲ့ဂောစရတံပြင်ဂောစရဆိုတာကျက်စားတာလေအဲ့ကျွန်တော်တို့ရဲ့ကျက်စားတာဘာလဲဆိုတော့မျက်စိအမြင်နဲ့တွေ့နေတဲ့အာယုန်တွေကကျွန်တော်တို့ရဲ့အာယုန်ရဲ့ကျက်စားရစက္ခုအာယုန်ရဲ့ကျက်စားရနားနဲ့အတန်ကြားရင်တော်တာအာယုန်ရဲ့ကျက်စားရနှာခေါင်းနဲ့အနှက်ဆိုရင်ဒါတွေကိုကျွန်တော်တို့ကပတာရယုန်နဲ့ပတ်သက်ပြီးတော့အဲ့ဒီသွာလာလဲလျောင်းနေထိုင်စားရှိတဲ့ကျက်ဆိုင်ရအောင်ဒီမှာစင်ကြရမယ်ဆိုရင်ဘွားရင်သွားတဲ့တတိထားမယ်ဆိုင်ရင်ဆိုင်ရတတိထားမယ်နိုင်ရင်နိုင်တဲ့တတိထားဆိုမြတ်စွာဘုရားလောကုတ္တရာနဲ့ပတ်သက်ပြီးတော့တံစင်ညာနှစ်ခုကျွန်တော်တို့ဆုံးမသွားပါတယ်လောကီနဲ့ပတ်သက်ပြီးတော့ဒီနှစ်ခုမြတ်စွာဘုရားဆုံးတာကျွန်တော်ပြောတာမဟုတ်ဘူးเนาะမြတ်စွာဘုရားပြောတာအဲ့တော့ဒါလေးနှစ်ခုကျွန်တော်ကအမြဲတမ်းတတိထားရင်ကျွန်တော်ရဲ့လောကမှာရောလောကီမှာရောအမတန်အကျိုးရှိတဲ့စကလုံးလေးမို့ဒီတံစင်ညာဆိုတာတော့လေအဲ့ဒါလေးကိုကျွန်တော်တတိထားဖို့ကောင်းပါတယ်လို့ကျွန်တော်ပြောချင်နောက်တစ်ခုကကျွန်တော်တို့ဝိသစဉ်ကိုရှေ့အထာကနာဆရာတော်ကြီးတွေပို့ပြီးတော့မှတ်မိအောင်ကျွန်တော်တို့မှာတော့ဟာဒီမှာပါစာတဏ္ဍဟုဒါတွေချက်တဲ့အခါကျတော့ဆရာတော်ကြီးတွေကအေးငါတို့မင်းတို့နီးလေးကောင်းကောင်းပေးမယ်တဲ့အဲ့ဒါတရေတိစားတဲ့ဥပမာတရေတိစားတဲ့တရေပင်အောက်ကအဲ့ဒါတရေတိစားတဲ့ဥစ္စာလေးကိုသူကပြောပြပါစာတဏ္ဍဟုအလေးပြန်ရေးလိုက်တယ်အဲ့ဒါဆရာတော်ကြီးတွေကရေးထားတာအဲ့ဒီဝိသစဉ်အစဉ်ကိုသိကျင်လို့ရှင်တဲ့တရားဒီစားတဲ့လူရဲ့ဥပမာနဲ့ဘယ်လိုမှတ်ထားရင်လဲသိလွယ်တယ်တဲ့ဒါဆောင်ပွဲမှာလေ very favorite ပဲခဏခဏမေးတယ်ဝီတိစိတ်အစဉ်တွေကိုတရားဒီစားသောသူနဲ့ဥပမာရှင်ပြပြပါဘာညာခဏခဏမေးတယ်အဲ့တော့သောကောင်းစင်ကတရားပင်အောက်ကတရားဒီစားသူတဲ့ဆိုတော့ကျွန်တော်ကမနေ့ညစာရင်းနေတော့သွားတတိရတယ်ဟိုကာရာအိုကီကလည်းကိုကပြန်လာတော့ဟိုကောင်းထဲမှာ music တွေကရှင်းတယ်ကိုတာစင်တို့ကလည်းတီးပြထားတာကောင်းထဲမှာဆွဲနေတာဆိုတော့ဟိုကတချင်းတစ်ပုတ်ရှိတယ်မလားချိုးပြောရလေခရီးပင်အောက်ကပထောက်ချစ်အော်ဒီမှာတော့ငါကတော့ဘတော့ချစ်လို့မရောတရေပင်အောက်ကတရေတိပဲစားလို့ရမယ်ဆိုပြီးတော့အဲ့တော့ဒီမှာတရေပင်အောက်ကတရေတိစားသည်ဟုဆိုတော့ခေါင်းစင်လေးထည့်ထားတယ်အမှားကတော့ဖြစ်အမှားကတော့ဟဲ့လားခဏခရေပင်အောက်ကနေပြီးတော့ဘတော့ချစ်သူဆိုတဲ့သဘောပြုလို့ပါတရေပင်အောက်ကတရေတိစားသည်တဲ့ဝိတိစိတ်အစဉ်နဲ့ရှင်းပြပါဘယ်လိုရှင်းပြလဲဆိုတော့ဒါအထာကထာဆရာတော်ကြီးတွေကဒီလိုပြောသွားတာတရေပင်အောက်မှာလူတယောက်အိတ်နေတယ်တဲ့ခေါင်းကြီးခြုံပြီးတော့အိတ်နေတယ်ဆိုတော့သူကအိမ်မောကြတော့ဘဝင်ကြနေတော့ပြောတာလေကျွန်တော်ကအခုပြောရမလားအခုဓမ္မမင်းရှင်တို့ tea break လေးပြီးလို့ရှင်ချမ်းချမ်းသာသာဘဝင်ကြပါလို့ကျွန်တော်စကားလုံးကိုပြင်ပြောတယ်လေအိတ်ပါလို့မပြောဘူးအဲ့တော့အိတ်တယ်ဆိုတာအိတ်ငိုက်တယ်ဆိုတာဘဝင်ကြအဲ့တော့ဝီချိစိတ်မတိုက်ခင်တဲ့ဘဝင်ကြနေတာတဲ့သူကတီနာတာကိုပြောတာအဲ့တော့တရေပင်အောက်မှာခေါင်းကြီးလေးခြုံပြီးတော့သူကအိတ်နေတယ်ဆိုရင်အဲ့ဒါဘဝင်တဲ့ဟောဒါကိုသူကပြောပြဒီလိုရှင်တို့ပြပါတရေဒီကမြင်းကြီးပေါ်ကြွေကြတယ်ဘုတ်ဆိုတာကြွအာယုန်နဲ့တွားတော့တိုက်မိချင်းတီနာတာဟိုတနေ့ကကျွန်တော်ပြောရတယ်နော်အခုအပြီးဒီမှာစာအုပ်တွေအတော်များများမှာတီနာတာဆိုလို့ရှိရင်တို့ကဘာပြောလဲထီချင်းတိုက်ချင်းခိုက်ချင်းမရှိဘူးလို့ပြောပါတယ်ကြီးတဲ့လေးတဲ့ဆရာတော်ဘုရားကြီးကထီတယ်တဲ့အာယုန်မပေါ်တာတစ်ခုကြောင့်အဲ့ဒီတီနာတာဆိုဥပတိပင်ဆိုတဲ့အချိန်လေးသုံးခုကကြော်လွန်သွားလို့သူကအတိတ်မှာကြံခဲ့လို့ဒီဘဝင်ကုဆလနာနေကြည့်မယ်ဆိုအတိတ်မှာ
ကြံခဲ့လို့ဘာမှမဖြစ်လို့သူ့ထိတော့ထိတယ်အာယုံမထင်ဘူးတရားဒီနေရာမှာထိတယ်ဆိုတာရေးကိုရေးရမယ်တဲ့ခြေသက်လေးတဲ့အပြီးမှာချမ်းစာဦးတရားတော့ဒီနေရာမှာတဲ့အာယုံနဲ့ဒီပတာရနဲ့ထိချင်းတိုက်ခိုက်ချင်းဘာမှမဖြစ်ဘူးလို့သူကရေးထားတယ်အခုဒီဥပမာမှာကြည့်တွေ့တရားတိကမြေကြီးပေါ်ကြတယ်ဆိုတာအာယုံနဲ့ထိခိုက်ပြီးတော့ကြတော့တဲ့ဒီမှာရေးထားတယ်အဲ့တော့ခြေသက်လေးနဲ့ဆရာတော်ဘုရားကြီးပြောတာတိတ်တဘာဝကြတာပေါ့အဲ့တော့အဘိဓမ္မာစာအုပ်တွေရေးနေတဲ့ပုံကိုယ်တွေသင်နေတဲ့ပုံကိုယ်တွေဒါလေးကိုတတိလွတ်ပြီးတော့တို့ကစာအုပ်ကြီးအတိုင်းပဲအာဒီနေမှာခြေချင်းတိုက်ချင်းဘာမှမရှိဘူးအတားရောသုံးခုဥပတ္ထိပင်ကိုကျော်လွန်သွားလို့ဝင်ခုဆလနာတဘာဝမကြောက်ထိကိုထိတယ်ထိမှသာလေတရတိကမြေကြီးပေါ်ကြတော့အတန်ကြားတာကိုအကြောင်းကိုလည်းမာစီဆရာတော်ဘုရားကြီးကတွေ့ရမလားဘဝင်ရှင်ခြင်းမြင်ပြီးရင်ထို့ပြင်လက်ခံတော့စုံစမ်းဆုံးဖြတ်သောတတသောတသောစိတ်တသတ္တတကိုပြောတာသောစိတ်တနှစ်ရတတာယုံမာစီဆရာတော်ဘေးကလင်္ကာလေးဆက်ထားပြီဒီမှာတော့အတိဒဝင်ရှိကိုရှိရအာယုန်နဲ့တော်ရတော့တိုက်ခဲ့လို့ဆိုတာမြေကြီးပေါ်တည်တည်ကြွေကြတော့ဘုတ်ဆိုတန်ကြတည်တည်ကြွေကြတာကြားတော့လေနိုးလာတယ်တဲ့နိုးလာတော့ပြင်စတော်ရဝေဇန်းစိတ်ဩဒီမှာအိတ်နေတယ်တည်တည်ကြွေကြလိုက်တဲ့ဘုတ်ကြည့်ရခါကျသူကဒီမှာသူကအတန်ကြားတယ်နိုးသွားတယ်ပြစ်စတော်ရကိုစမ်းတကားလေးဖွင့်ပေးလိုက်တယ်ပြစ်စတော်ရဆက်ပြီးရခါကျတော့ကောင်းမီးချုံနဲ့ဆောင်ဖွင့်ချိလိုက်တယ်ဆက်ကုဝဉဉ်စိတ်လေးမြင်လိုက်ပြီကောင်းမီးဆောင်လေးကိုချွင်းပြီးချိလိုက်တယ်ပြီးတော့တရတိကိုလှမ်းပြီးတော့ယူလိုက်တယ်တံပတိဆိုင်ဆိုတာလက်ခံတာလေလက်ခံတယ်ဆိုတရတိကိုလှမ်းပြီးတော့ယူလိုက်တဲ့ခါကျတော့တရတိကိုလက်ခံတဲ့သဘောဖြစ်သွားတယ်တံပတိဆိုင်လက်ခံပြီးတော့သူကတရတိကိုယူပြီးတော့ဘာလုပ်လဲဆိုတော့တရတိကိုလှမ်းယူပြီးတော့တရတိကပင့်မမဲ့သူကနှိပ်ချတာစားလို့ရမရအဲ့ဒါကတော့တန်တိရနာလေးစုံစမ်းနေတာဒီတည်းကစားလို့ရသလားချင်မလားမှဲ့လားစုံစမ်းနေပေါ့စုံစမ်းလို့တည်းကမှဲ့တယ်လို့ဆုံးဖြတ်လိုက်တယ်တဲ့ဝုတ်တော်တဲ့ဩဆုံးဖြတ်ပြီးတဲ့ခါကျတော့ခொနှစ်ကိုက်ကိုက်တယ်တည်းတည်းကိုဇောခொနှစ်ချိန်အဲခொနှစ်ကိုက်ကိုက်တယ်တော့ဒီမှာလေကျွန်တော်ဇောခொနှစ်ချိန်ဇောကိုကိုက်ပြီးတဲ့ခါကျတော့ခொနှစ်ကိုက်ကိုက်တယ်တဲ့ကိုက်ပြီးတဲ့ခါကျတော့သူကမင်းမင်းရှိချက်စားတယ်ပေါ့ဆိုတော့အာယုံကိုခံစားရလေဇောရလေခொနှမနာဇက်တိုက်ဇက်တိုက်တော့ကတ်ဇောခွနှစ်ချိန်ဇောစိတ်တက်လင်္ကာကတော့တတ်ဆိုတာကဒီမှာဟိုကျွန်တော်တတ်တာကိုအတူကောက်ရေးချလို့လားဒါဇောစိတ်တက်ပြီးတဲ့အခါကျတော့ तू ကတည်တည်စားပြီးတော့ပါဇက်မှာကြံနေတဲ့သူကရှာလေးနဲ့နှခမ်းတက်လိုက်သေးတာ तू ကအမလေးရှာလေးနဲ့နှခါတော့မှတတ်လိုက်ဆိုတာတဒါယုံလေခုနခံစားပြီးတဲ့တည်တည်အရသာကို तू ခံစားပြီးတဲ့အပြင်မှာပါဇက်မှာကျွင်းကြံနေတဲ့အရသာလေးကိုရှာလေးနဲ့နှခမ်းလေးကိုတင်းလိုက်တယ်နှခါတော့တင်းတာတဲ့ရှာနဲ့နှုတ်ကောင်းနှစ်ချိန်တတ်ပြီးတော့အရတခံလိုက်တယ်အဲ့ဒါတရားရုံနှစ်ချိန်ကိုပြောတာတဲ့ပြီးတဲ့အခါကျတော့ခေါင်းကြီးခြုံပြီးပြန်အိတ်တယ်တဲ့ဘဝင်ကြားပဲကောင်းတာအဲ့ဒါမျိုးလေးအများရှိနေသိသိကြားအဲ့တော့ဒါကရာဆရာတော်ကြီးကတော်လေအဲ့တော့အဲ့ဒါလေးတွေနဲ့ဒီလိုရှင်းလို့ရပြီဆိုတော့ကျွန်တော်ကဒါလေးနဲ့ထည့်ထားဒါဆံပွဲဖြည့်ခြင်းတဲ့ပုံစံတွေဆိုရင်အဲ့ဒါလေးကတော့သိထားလွယ်ပါတယ်ဒီဥစ္စာလေအဲ့အဲ့ဒါဒီဥစ္စာဟိုတရတိကျွေတဲ့ဥပမာနဲ့ဒါကျွန်တော်တို့ဒီဝိသီကိုလေ့လာအခုကျွန်တော်က definition တွေလေ့လာပြီးပြီဆိုတော့မှဝိသီတစ်ခုလုံးကိုခြုံပြီးတော့လေ့လာတော့အခုမှဝိသီပိုင်းကသင်ချာလာတော့မှာဟိုပြီးခဲ့တဲ့အပတ်ဒီခုပတ်တွေကကျွန်တော် definition တွေနဲ့သူကဖြစ်ပြတတ်တဲ့သဘောသဘာဝတွေကိုပြောနေတော့ဒီနေရာမှာဓမ္မမိတ်ဆွေတို့ကျွန်တော်မပေးနိုင်သေးတာ printer ဟိုနေခုနကဟိုကကြီကကြောင်လုပ်နေတော့လေအဲ့တော့ဒီမှာကျွန်တော်တော့ပေးမယ်အဲ့ဒါတော့ရပြီအဲ့ဒါရပြီလားအားရပြီသိကောင်းတော့ဗောအဲ့ဒါလေးကြည့်လိုက်သိခံကြအဲ့ကျွန်တော်ကဒီမှာပြောလို့ကောင်းသွားပြီအဲ့တော့ဝိသီစဉ်ကိုကျွန်တော်ကလေ့လာတော့မယ်ဆိုတော့ဘာဆိုင်ဗျူးနဲ့လေ့လာတာအကောင်းဆုံးအကုန်လုံးခြုံပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဩဒီလိုရှိပါလားဆိုဝိသီကိုကျွန်တော်လေ့လာနှစ်မျိုးပဲလေ့လာပတာဒယုတ်တွေမှာဖြစ်တဲ့မျက်စိရဲ့နားရဲ့နှာခေါင်းရဲ့ပါးစပ်ရဲ့ကိုယ်ရဲ့ဒီ၅ခုမှာဖြစ်တဲ့ဟာကိုလေ့လာတာကိုကျွန်တော်ကပြင်စဒွါရဝိသီပြင်းစားဆိုတော့ငါးခုလေအဲ့ဒီဓွာရငါးခုမှဖြစ်တာဒါပတာထယုတ်တွေပေါ့အဲ့ဒါကတော့ကာမဇောတွေဟုတ်တာပေါ့ကျွန်တော်ကိုယ်ခန္ဓာမှာဖြစ်နေဆိုတာဒီပတာနာယုတ်ငါးပါးဒီကာမဇောဝါဒဒီမှာကျွန်တော်အာယုံခံစားမယ်လေကောင်းတာတွေမကောင်းတာတွေကျွန်တော်အာယုံခံစားတော့အဲ့ဒါကိုသူကကာမဇောဝါဒဆိုတော့ကာမအာယုံခံစားတဲ့စိတ်တွေအမှန်ကတော့ကာမဇောပြောတော့လူတွေကအဲ့ဒီဟိုဟာဟိုမဟုတ်တာကိုသွားပြီးတော့စဉ်းစားတတ်တယ်အမှန်ကာမဇောဆိုတာ sense pleasure ကိုခံစားတာကိုကာမဇောခေါ်တယ်ကျွန်တော်တို့ပုံမှန်ပြောနေတဲ့ sex နဲ့ပတ်သက်တာကိုပြောရင်ຢາກလို့ပြောရတယ်เนาะအဲ့ဒါလေးတတိယလို့ကျွန်တော်ပြောအောင်အဲ့တော့ကျွန်တော်တို့ကလောဘຢາກတဏှာဆိုတာစကလုံးနေရာအတူတူပဲအဲ့ဒါလေးကျွန်တော်ကိုယ်ပြန်သိရ
လောဘဆိုလာဘဆိုလာဘဆိုပတ်ဆံလောဘဆိုလိုချင်တာကျွန်တော်တို့အာယုံ၅ပါးနဲ့ပတ်သက်ပြီးတော့အာယုံ၅ပါးနဲ့ပတ်သက်ပြီးတော့လိုချင်မှုဟုသမျှကိုကျွန်တော်လောဘအာယုံ၅ပါးဆိုတော့မျက်စိနားနှာခေါင်းပါးစပ်ကိုယ်ကာယပေါ့ဒါကကျွန်တော်လိုချင်တာရာဂဆိုတော့ဝေါဟာရကကိုယ်ကာယကိုလိုချင်တာကိုယ်ကာယနဲ့ပတ်သက်ပြီးလိုချင်တယ်ဆိုတော့ကျွန်တော်တို့လာကျွန်တော်တို့အဲ့ဒီလိန်ပုံလိန်တွေရဲ့တဦးနဲ့တဦးလိုချင်တဲ့ဆန္ဒတွေ့တာတဲ့ဆန္ဒကိုရာဂလို့ခေါ်တာမတူဘူးနော်ဒီကောင်ကအာယုံ၅ပါးသူကကာယနဲ့ပတ်သက်ပြီးတော့ကိုယ်ကာယနဲ့ပတ်သက်၍လိုချင်တတ်မဲ့မှုကိုကျွန်တော်တို့ကရာဂလို့ခေါ်တာဒါက sexual desire ဒါ sense desire အင်္ဂလိပ်လိုပြောရင်ဓမ္မမိတ်ဆိုကျွန်တော်ကဘိုလိုပြောမှနားလဲဟုတ်တယ်လားအဲ့တော့ကျွန်တော်ကပြောရမယ် sense desire ကိုလောဘ sexual desire ကိုရာဂဒါလေးကကျွန်တော်သိရှင်းရှင်းလင်းလင်းသိထားတဏှာကြတော့အမလေးတူကြတော့လေအာယုံရဲ့ဘဝဟောတဏှာကြတော့အဲ့ဒီအာယုံ၅ပါးကိုလိုချင်တာကိုယ်ကာယနဲ့ပတ်သက်တာကိုလိုချင်တာအကုန်ပါတဲ့ပြင်ဘဝကိုပါတတ်မဲ့တာလူဘဝလည်းလိုချင်တယ်နတ်ဘဝလည်းလိုချင်တယ်အဲ့ဒီဘဝတွေကိုလိုချင်တောင်းကြတာ तू ကပို့ပြီးတော့ဆိုတယ်တဏှာနောက်တစ်ခါရှိသေးတယ်ဥပါဒံတဲ့အဲ့ဒါကတော့အယိုးဆွဲသွားပြီတဲ့ဥပါဒါနကျွန်တော်အရင်ကပြောခဲ့လေဥပါဆိုအလွန်ဒါနဆိုတာကကျွန်တော်ပေးတာလေဥပနဲ့အာဒါနဆိုတာအမှန်ဒီမှာဥပနဲ့အာဒါနနှစ်ခုပေါင်းလိုက်တော့ဥပါဒါနဥပါဒံဒါနဆိုတာပေးတာအာဒါနဆိုတာလိုချင်တာအလွန်အကဲကိုလိုချင်တာတဲ့ကျွန်တော်ဥပမာပေးခဲ့တယ်ဖားတကောင်မွေးရကြိုက်တော့မွေးရအစွဲရဒီလိုရှိတာဖားကိုကြိုက်လိုက်ပြီဆိုဖားထွက်ပြေးလို့မရတော့သူအစွဲနဲ့ချိတ်ထားတယ်အဲ့ဒါလိုပဲတဲ့အဲ့ဒီဥပါဒံကျတော့ဒါဒီဒါဒီထက်ကိုလွန်ကဲပြီးတော့ခွာလို့ကိုမရအောင်ဆွဲသွားပြီဆိုရင်ဥပါဒံဒါကြောင့်မလို့ကျွန်တော်တို့ကခန္ဓာ၅ပါးကိုပြောလို့ရှိရင်စာအုပ်တွေထဲမှာလေခန္ဓာ၅ပါးဆိုရင်တခါတလေကျွန်တော်တွေ့တဲ့ဥပါဒံနဲ့ခန္ဓာ၅ပါးတခါလေခန္ဓာ၅ပါးဥပါဒံလို့ပြောပြီဆိုရင်လောကီနဲ့ပတ်သက်တဲ့ဟာကိုပြောနေတာအနုပါဒနာကျတော့လောကုတ္တရာနဲ့ပတ်သက်တာဒါကြောင့်တို့ကဥပါဒံနဲ့ခန္ဓာ၅ပါးဆိုရင်ကျွန်တော်တို့အနာရိယာတွေရဲ့ခန္ဓာ၅ပါးကိုဥပါဒံနဲ့ခန္ဓာလို့ခေါ်တာဟိုဘက်ကလောကုတ္တရာကိုရောက်နေတဲ့အရိယာတွေကသူတို့ရှုတော့နေပြောမယ်ဆိုရင်သူတို့ကဥပါဒံနဲ့ခန္ဓာမဟုတ်တော့သူတို့ကခန္ဓာ၅ပါးအဲ့ဒါလေးတွေသိထားဒါအခြေခံလေးတွေလေအဲ့ဒါလေးသိတော့စိတ်ထဲမှာရှင်းနေတော့ဩဥပါဒံနဲ့ခန္ဓာ၅ပါးနဲ့ခန္ဓာ၅ပါးစောက်ထဲမှာတွေ့နေတယ်ဘာကြီးกว่าလဲမသိဘူးဆိုအခုတော့သိသွားပြီဥပါဒါနဆိုတာဥပါဒံဒါနိယဓမ္မဆိုတာလောကုတ္တရာလောကီနဲ့ပတ်သက်တာတွေကိုပြောနေတာဥပါဒါနိယအမြဲတမ်းဆွဲပြီးတော့မွေကိုဖားကိုမွေကြိုက်တယ်လို့ဒီဘက်ကကျွန်တော်အနုပါဒါနိယဓမ္မဘာမှဆွဲလမ်းမှုတက်မဲ့မှု attachment နေမရှိတဲ့နေရာကိုလောကုတ္တရာကိုအနုပါဒါနိယဓမ္မဒါတွေကနောက်ပိုင်းလာမယ်အခုဒါဆိုပြီးတော့ပြောထားတော့ဒီနေရာတွေမှာလောဘရာဂတဏှာဥပါဒံကျွန်တော်ရှင်းရှင်းလင်းလင်းအဘိဓမ္မာတွေသင်တော့သိထားမှာအရာတွေမသင်တော့အတူတူပဲထင်တာလောဘနဲ့ရာဂနဲ့ဘာကွာလဲပြီးဆို sense desire sexual desire ဒါဘဝကိုပါသူ့ရဲ့ဘုံဆိုတာဥပါဒံဒါတော့ဆိုကျွန်တော်သိသွားပြီသိသွားတော့အဲ့ဒီမှာပင်စဒွါရာဆိုတာလေပင်စဒွါရာဆိုတာအဲ့ဒီကျွန်တော်ကိုယ်ခန္ဓာ၅ခုမှာဖြစ်နေတာဒါအာယုံရဲ့အစွမ်းဖြစ်တဲ့ဆိုတော့ကျွန်တော်ကဒီဖောင်တိန်လေးကိုကြည့်လိုက်လို့ဖောင်တိန်လေးကအမနန်လိုချင်စရာကောင်းတယ်တခါအယောင်လေးရဲ့လှလို့တခါလည်းဟိုနေဖြစ်တယ်ဆိုရင်အဲ့ဒီဟာကဒါကိုကျွန်တော်တက်မဲ့သွားတယ် attach ဖြစ်သွားတယ်ဆိုတာကအဲ့ဒီအာယုံဝိတ္ထုပစ္စည်းလေးမှာသတ္တိရှိတယ်အဲ့ဒီဟာလေးကြောင့်ပင်စဒွါရာမှာဖြစ်တယ်အော်ပင်စားတွာရမှာဖြစ်တဲ့ဝိတိဟူသမျှဒီတဲ့အဲဒီကိုမြင်တဲ့ဝိတ္ထုတွေရဲ့အာယုံအစွမ်းကြောင့်ဖြစ်လာတာတဲ့ပင်စားတွာရဝိတိဟုတ်ပြီဒါကကျွန်တော်ဝိတိကိုလေ့လာရင်ပင်စားတွာရနဲ့ပတ်သက်တဲ့ဝိတိအဲဒီပင်စားတွာရအပြင်နောက်တစ်ခါတွာရတစ်ခုရှိတယ်မနောတွာရစိတ်မှာဖြစ်တာလေအဲဒီမနောတွာရဝိတိကြတော့စိတ်ရဲ့အစွမ်းဖြင့်ထင်လာတဲ့အာယုံသူကြတော့ဒီမျက်စိလည်းမလိုတော့ဘူးနာလည်းမလို့တော့အာယုံပြုတ်ပြီးတော့ဖြစ်လာတဲ့ဝီထိအဲ့ဒါဘာကွာလဲဆိုတော့သက္ကုဝါဒဒီသက္ကုဒွါရဝီထိပင်စဒွါရဝီထိမှာသက္ကုဒွါရဝီထိဆိုတာမျက်စိနဲ့ကိုယ်တိုင်မန္တသက္ကုနဲ့ကြည့်ပြီးတော့ဖြစ်လာတဲ့အခါမှာအဲ့ဒီပုံမှာဖြစ်လာတဲ့ဝီထိလေးကိုပင်စဒွါရဝီထိ or သက္ကုဒွါရဝီထိ
မနောဒွာရစကုဝီတိဆိုတာရှိသေးတယ်အာယုံပြုတ်ပြီးတော့အခုနေဓမ္မမေရှုလို့အင်္ဂလန်မှာနေတယ်မိုင်9000ရှိတယ်ရွှေရကုံဘုရားကြီးကိုမျက်စိလေးမေးပြီးတော့အာယုံပြုတ်လိုက်ရွှေရကုံဘုရားကိုမနေ့ကငါဗမာပြည်ပြန်တော့ငါတောင်ဘက်မုတ်ကနေငါတက်ပြီးတော့ပန်းစည်းဝယ်ပြီးတော့ဘုရားသွတ်ကတ်တာအကုန်လုံးပြန်ပေါ်လာတယ်အဲ့ဒါကမနောဒွာရမှာပေါ်လာတဲ့ရွှေရကုံဇေဒီတော်ကြီးရဲ့ပုံတော်ကြီးကိုဒါ යි ကိုအာယုံဝင်တော့အဲ့ဒါကမနောဒွာရမှာအာယုံရဲ့အစွမ်းဖြင့်ပေါ်လာတဲ့စကုဒွာရဝီတိဒီနှစ်ခုပဲကျွန်တော်လေ့လာအဲ့တော့ပတာဒယုဆိုတာလက်တွေ့ဓာတ်တိကိုယ့်ရဲ့မျက်စိနားနှာခေါင်းပါးစပ်ကိုယ်နဲ့အခုလက်ရှိဓာတ်တိတွေ့နေတဲ့အာယုံမှာဖြစ်လာတဲ့ဝီတိကိုကျွန်တော်ပင်စဒွာရဝီတိအာယုံမှာမှန်ပြီးတော့တခါတည်းဖြစ်လာတဲ့ဝီတိကဒီပတာဒယုတင်တဲ့ဆိုင်တာပဲဒါမှမဟုတ်သူကအာယုံရဲ့အစွန်းဖြင့်စိတ်ရဲ့အစွန်းဖြင့်ထင်လာတဲ့ဝီတိအဲ့ဒီနှစ်ခုပဲကျွန်တော်ကလေ့လာဒါပဲဘာမှတိမ်လို့ခုံးအဲ့တော့ဒါပဲမလို့တခုတတိထားမှာကမနောဒွာရဝီထိကတော့ပိစ္ဆဒွာရဝီထိမှာဝီထိစိတ်တွေဖြစ်လာရင်မနောဒွာရပါရတယ်မနောဒွာရမှာဖြစ်ရင်တော့လေပြောမနေမနောဒွာရအဲ့ဒါမနောဒွာရဒီဆိုဇက်လိုက်ပဲနေရတကပါရတယ်မနောဒွာရမရှိဘဲနဲ့ကျွန်တော်တို့ဘာဝီထိမှာမဖြစ်ဘူးဒါကြောင့်မလို့လူသေးကြီးလဲလျောင်းနေတယ်အဲ့ရောင်မှာတေဝါမီသူ့မှာဘာမှမနောဒွာရမဒီမရှိလို့သူ့ကိုသွားပြီးအဲ့နဲ့ထိုးလဲသူကမအော်တော့ဘူးမိနဲ့ရှိုးလဲမအော်တော့ဘူးဒါပဲကွာအဲ့တော့မနောဒွာရဒီပိစ္ဆဒွာရဝီထိမှာလည်းပဲသူကပါရတယ်ဒါကြောင့်လို့ကျွန်တော်ဝုတ်ထောနေဩဒွာမိဆိုသတိထားကြည့်ပိစ္ဆဒွာရနဲ့ပတ်သက်လို့ရှိရင်ကျွန်တော်အများနဲ့တီနာဒဆိုတော့သုံးလိုက်မယ်မနောဒွာရမှာကြာလို့ရှိရင်နာဒမလို့ပဲသုံးမယ်ဝေငုဆလနာဝေငုပိစေဒမနောဒွာရဒီမှာကြာတော့ပိစ္ဆဒွာရဒါလေးပဲကွာသွားတခုကွာတယ်ကျွန်တော်တို့မနောဒွာရမှာကြတော့စိတ်ကနေအာယုံဖြစ်လာတော့စိတ်ကမြန်တဲ့သဘောရှိလို့ဒိုင်းငနေထိတာနဲ့ခိုင်းအာယုံကတန်းလာတော့အဲ့တော့အတိဒဝင်မရှိတော့အဲ့တော့မနောဒွာရမှာပါလာမဲ့ဝိထိအစဉ်နဲ့စဉ်ဆိုလို့ရှိရင်ကျွန်တော်ကနောက်ကိုတိလာတော့မယ်နာတာမလို့ပဲဆိုတော့အတိဒဝင်ပါပြီဆိုလို့ရှိရင်ပြင်စဒွာရဘာလို့ဆိုတော့ तू ကယုတ်တယ်ဆိုတော့ယုတ်ရဲ့သဘောကနှေးကွေးတယ်လေအဲ့တော့ဒီမှာအာယုံနဲ့ယုတ်နဲ့ထိယုံချက်ချင်းအာယုံကပေါ်လာတာမဟုတ်ဘူးตัวเนเน่เฉิงอยู่ว่าแต่เจ้ามึงปิสะดวาระวุฒิมาสู่อมเยรันบวงวงยิงตีนาดะสู่เราจนเราแท้อ่ะมโนดวาระจ้ะเราสึกแก่ตะบัวเอมตะเมียนเนี่ยเจ้ามึงเราอติตะออกมาแท้มั้ยดายเงินเนี่ยสู่อายุมาปอดาโนนาดะมาเว้ยแท้บารู้นาดะแท้สู่บวงเลียยินแต่เนี่ยเนี่ยตัวโหลช้าไปอ่ะโหลนาดะเลียก็แท้ไปอ่ะเอ้อล่ะนี่จองตรีถามาป้อเอ้อเออเราเราอ่ะ2คู่ရှိတယ်တဲ့အဲ့စိတ်မှာဖြစ်တဲ့အာယုံအစွန်ဖြင့်ဝိထိတွေဖြစ်တာရှိသလိုကိုယ်ကာယမှာရှိတဲ့မြင်ကြနာစာဒီပတာဒယုတ်တွေကဖြစ်တဲ့ဝိထိရှိတယ်ဒီနှမျိုးပဲကျွန်တော်လေ့လာမှာဒါပဲဒါပေမဲ့လို့ပင်စဒွာရမှာဖြစ်တဲ့ဝိထိပန်သမျှဒီမနောဒွာရရဲ့ influence ကိုရတယ်ဆိုတာလေးကိုပြောပြထားတာအဲဒီမှာပင်စဒွာရမှာပေါ်တဲ့အာယုံတွေကိုတဲ့အာယုံတွေကို object တွေကိုသူက category ခွဲချလိုက်တာ၄ခုရှိတယ်အတိမဟန္တာယုံနဲ့မဟန္တာယုံနဲ့ပရိဒ္ဓယုံနဲ့အတိပရိဒ္ဓယုံနဲ့ဟောရတာများလာပြီဓမ္မမေရှေလိုအဲ့ဒါလေးတွေကတော့နည်းနည်းသတိထားမှာအဲ့တော့အတိမဟန္တာယုံဆိုတာအမှန်မဟန္တာလေးကိုမှတ်ထားလိုက်မဟန္တာဆိုတာအာယုံကထင်ရှားမှုဟုတ်တယ်လေဒီဖောင်တန်လေးကိုကျွန်တော်ဒီမှာကျွန်တော်နဲ့ကပ်ပြီးတော့ကြည့်နေတဲ့ခါဒီမှာရေးထားတဲ့စလုံးလေးကျွန်တော်သိတယ်အယောင်လေးကျွန်တော်သိတယ်အရွယ်အစားလေးသိတယ်ဟဲ့လား तू ကဘယ်လောက်တန်ဖိုးရှိတယ်ဆိုတော့ကျွန်တော်အကုန်ဖတ်လို့ရတယ်ဒါအာယောထင်ရှားတာကိုတော့မဟန္တာယုံတော့ပို့ပြီးတော့ထင်ရှားရင်ပို့ပြီးနင်းနင်းလေးကျွန်တော်ကြည့်လိုက်ဟာစလုံးသေးသေးလေးတွေကွန်ဖတ်ရတာအတိမဟန္တာယုံပို့ပြီးထင်ရှားလာအဲ့တော့မဟန္တာဆိုတဲ့အတိပဲမဟာဆိုတာကြီးမားတာလေအဲ့တော့မဟာဆိုတာကြီးမားတယ်ညာပြတယ်ထင်ရှားတယ်ဆိုတဲ့အတိပဲလို့သုံးရင်ကျွန်တော်မဟာလို့သုံးတဲ့အတွက်ကြောင့်ဒါကြောင့်ကျွန်တော်မဟေကုတ်စေဆိုတာယူပါဒီဓမ္မစိတ်တွေဓမ္မပုံမှာရှိတယ်မဟဲ့ကုတ်စိတ်တာမဟာဆိုတော့ကျွန်တော်ကာမဝဆပုံတွေတဲ့ဟိုကအမှန်မြင့်မြတ်တဲ့များပြားတဲ့စိတ်တွေလို့ကျွန်တော်ကမြင့်မြတ်တဲ့စိတ်တွေလို့မဟဲ့ကုတ်စိတ်လို့ခေါ်လိုက်တယ်ကျွန်တော်တို့ကြတော့ကာမဝဆစိတ်ခေါ်တယ်အဲ့ဒါလေးကိုသတိထားအောင်အဲ့တော့အာယုံကတင်ရှားရင်မဟန္တာယုံပို၍ပို၍တင်ရှားတော့အတိမဟန္တာယုံတဲ့ဩပရိဒ္ဓယုံဆိုတာကပရိဒ္ဓဆိုတာနဲတာဒါကြောင့်မလို့ကျွန်တော်ကဟိုက်လောကီမှာနောက်ပိုင်းကျဓမ္မဆိုတိလိမ့်မယ်ကျွန်တော်တို့ဒီမှာရှိတဲ့အဲ့ဒီကာမရာစပုံကလေပုံ3ပုံရှိတယ်မလားကျွန်တော်ကာမပုံရှိတယ်အဲ့မြမပုံရှိတယ်လောကုတ္တရာပုံရှိတယ်ပုံ3ပုံမှာကျွန်တော်တို့ပုံကရှိတဲ့စိတ်ကအနိမ့်စားအညံ့စားမဟုတ်လို့ကျွန်တော်တို့အဲ့ပရိဒ္ဓပုံလို့လည်းခေါ်တယ်နဲတာပရိဒ္ဓပရိဒ္ဓဆိုနဲတာ
အဲ့ဒါကြောင့်ဒီမှာပြိတ္တာဆိုတဲ့အဓိပ္ပာယ်ဒီအာယုံလေးကနဲသွားပြီဆိုတော့ဟာဒီဖောင်တိန်လေးကိုကျွန်တော်ကဒီကနေပြီးတော့ဟိုးအခန်းအနောက်မှာသွားထိုင်ရင်အဲ့ဒီဖောင်တိန်လေးကဘာအယောင်လဲဆိုတော့ကျွန်တော်မခွဲနိုင်တော့ဘူးဒါပန်းယောင်လားအပြာလားဆိုတော့ကျွန်တော်ဇဝေဇွာဖြစ်လာမယ်စလုံးနေဖောက်ဖို့ဆိုတော့ပို့ပြီးတော့ဆိုးလာတယ်အဲ့တော့အာယုံမထင်ရှားရင်ပြိတ္တာအားနေတဲ့အာယုံအတိပြိတ္တာအိုးပို့ပြီးတော့အားနေတာဒါကြောင့်မလို့ကျွန်တော်က physical object တွေနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့ကအာယုံရဲ့category ကို၄မျိုးခွဲခြားလိုက်တယ်အလွန်အလွန်ကိုထင်ရှားတဲ့အာယုံထင်ရှားတဲ့အာယုံမထင်ရှားတဲ့အာယုံအလွန်မထင်ရှားသောအာယုံဒါကပဉ္စဒွါရဝတိနဲ့ပတ်သက်ပြီးတော့အဲ့တော့အတိမဟန္တာယုံဆိုတော့ဒါလေးတွေကျွန်တော်နာမည်လေးတော့ကျွန်တော်ရင်းနှီးအောင်လုပ်ထားဒါကပြင်ဒီမှာကျွန်တော်ပဉ္စဒွါရနဲ့ပတ်သက်ပြီးတော့ဖြစ်လာတဲ့ object တွေရဲ့ဟိုပေါ့သူကတတ်ဝိတေတာတွေပေါ့သူကလက္ခဏာတွေပေါ့အပြင်မနောဒွါရနဲ့ပတ်သက်တဲ့စိတ်တွေအာယုံနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်ကြတော့နှစ်မျိုးဖြစ်ပြန်နှစ်မျိုးထပ်ခွဲလိုက်တယ်။အေးအာယုံကဖြစ်လာတာကောင်းတဲ့အာယုံရှိတယ်လေ။လောကီလောကုတ္တရာနဲ့ပတ်လောလောကီဒီလောကုတ္တရာနဲ့ပတ်သက်တဲ့ဇာနေတမပတ်ဒီအဲ့ဒါမက်ဒီဖိုရီဆိုတာကောင်းတဲ့ဟာတွေကြတော့အဲ့တော့ကျွန်တော်ကအပ္ပနာအဲ့ဒါအထုထိတ်အကောင်းဆုံးအပ္ပနာဇောဝါရဆိုတာအလှဲ့ပေါ့။နှစ်ဝါရရှိတယ်လေ။ကာမဇောဝါရအပ္ပနာဇောဝါရဒါကာမနဲ့ပတ်သက်တဲ့ကာမနဲ့အလှဲ့အချင်းသူကအလှဲ့အကျဉ်းလို့ပြောတာပေါ့မနောဒွါရမှာဖြစ်နေတာနှစ်မျိုးဖြစ်နိုင်တယ်တဲ့ကျွန်တော်တို့ပြောပြထားတယ်လေအဲမနောဒွါရမှာဖြစ်တာတချို့ကြတော့ sense desire နဲ့ပတ်သက်ပြီးတော့ဖြစ်တဲ့ဝိသိစိတ်ရှိတယ်အဲ့ဒါကိုကာမဇောဝါရမနောဒွါရဝိသိမနောဒွါရမှာဖြစ်နေတဲ့ sensual desire နဲ့ပတ်သက်တဲ့ဝိသိတွေကိုကာမဇောဝါရမနောဒွါရဝိသိဒီဘက်မှာကတော့ဇန်တမာပတ်တွေနဲ့ပတ်သက်ပြီးတော့ဖြစ်တာမလို့အပ္ပနာသောဝါရဒါမှမဟုတ်ဗမာဖြစ်တယ်မနောဒွါရမှာဖြစ်လို့မနောဒွါရဝီထီလို့ခေါ်လိုက်ပါလေအဲတော့ကာမသောဝါရမှာဖြစ်တာတွေကတရဏုဝတ္တကဝီထီအခုနေရှုပ်သွားမယ်အသာလေးထားလိုက်အောင်ကျွန်တော်ခါလေးပြုတ်ထားနောက်မှပြောသွားမယ်သူ့နေရာရောက်တော့မှပြောတာပိုရှင်းတယ်အဲတော့ကျွန်တော်အကျမ်းပြင်အလာဘူးဆိုကျွန်တော်သိပြီနော်ဒီဟာကိုဒီဆရာကိုမျက်လုံးနဲ့မြင်ထားချက်တာလွယ်လွယ်လေးဝီထီဆိုတာနှမျိုးပဲရှိတယ်ဒီ ద్వార နဲ့ပတ်သက်ပြီးတော့ဖြစ်တဲ့ဝီထီတစ်ခုရှိတယ်စိတ်မှာဖြစ်တဲ့မနောဒွါရရှိတယ်ဒါပဲအဲ့နှစ်ခုမှတ်မိရင် OK နေပြီအဲ့တော့စိတ်မှာဒီကျွန်တော်ဒီကာမဇောဝါဒဆိုတဲ့ဒီ physical object နဲ့ပတ်သက်တာအာယုံက၅မျိုးရှိတယ်ဟို၄မျိုးရှိတယ်ပေါ့ထင်ရှားတာနဲ့မထင်ရှားတာနဲ့တိတ်ထင်ရှားတာနဲ့တိတ်မထင်ရှားတာဒါမှတ်လိုက်ပြီးသွားပြီမနောဒွါရမှာဖြစ်တဲ့ဟာကြတော့ဒီကနှစ်မျိုးရှိပြန်တယ်မနောဒွါရမှာလည်းကာမစိတ်နဲ့ဒီကာမဂုဏ်ဒီ sensual desire နဲ့ဖြစ်ချင်တဲ့ဝိသီတွေရှိသလိုအပ္ပနာနဲ့ပတ်သက်တဲ့ဒီနှစ်ခုရှိတယ်ဒါတော့ကျွန်တော်သိထားရင်အဲ့ဒါပါဆိုင်ပြူဖြစ်သွားရောဟုတ်ပြီဒါထပ်ပြီးတော့မှနည်းနည်းလေးရှင်းမယ်ဆိုလို့ရှိရင်ဒီအပ္ပနာဇောဝါရဟောဒီမှာကျွန်တော်တို့စိတ်နဲ့ပတ်သက်ပြီးတော့ဖြစ်တဲ့ကာမဇောဝါရဝိသီကြတော့သူ့ရဲ့အာယုံကိုဒါနဲ့နည်းနည်းလေးကွဲသွားအောင်လို့ကျွန်တော်ကတစ်မျိုးပြင်ခေါ်တယ်ဝိဘူတာယုံနဲ့အတိဝိဘူတာယုံဝိစရာအထုဘုဒ္ဓဆိုတာဖြစ်တာဒီစိတ်ထဲမှာထင်းထင်းရှားရှားဖြစ်လာတဲ့မနောအာယုံမှာထင်းထင်းရှားရှားပေါ်လာတဲ့အာယုံကိုကျွန်တော်တို့ကဝိဘုဒ္ဓယုံလို့ခေါ်ပြီးတော့စိတ်ထဲမှာမထင်းမရှားရေးရေးဝတ်တို့ဝါတာလေးပေါ်လာတဲ့မနောအာယုံမှာဖြစ်တာကိုအတိဝိဘုဒ္ဓယုံလို့ခေါ်လိုက်အဲ့တော့ကျွန်တော်သိထားမှာကမနောဒွါရမှာကျရင်အာယုံကကောင်းတာနဲ့ထင်ရှားတာနဲ့မထင်ရှားတာဒီနှစ်ခုပဲဒီ physical object တွေကြားတဲ့အခါကျတော့၄မျိုးရှိတယ်အာယုံကထင်ရှားတယ်ပို၍ထင်ရှားတယ်အာယုံကမထင်ရှားဘူးပို၍မထင်ရှားဘူးအဲ့ဒါလေးပြီးတော့ကြွားပေါ့ဒါလေးကိုကျွန်တော်မှတ်ထားအောင်ပေါ့အဲ့တော့ဒါဝိပုတယုံလို့ဆိုရင်အဲ့တော့ဘယ်လိုမှတ်ရလဲဆိုတော့မှတ်ချင်လို့ရှိရင်လေမနောဒွါရဆိုတာစိတ်နဲ့ပတ်သက်တာလေစိတ်နဲ့ဆိုတာဝိညာဉ်ပေါ့ဝါလေအဲ့တော့ဝိဘူဒာယောကျွန်တော်တို့ကအတိဝိဘူဒာဆိုဝါရီပါတော့ဝိညာဉ်ဆိုတော့မနောဒွါရမှာထင်တဲ့အာယုံတွေရဲ့ထင်ရှားမှုမထင်လို့ဆိုဝါပါတဲ့အာယုံလေးကိုစဉ်းစားတော့ဝိဘူဒာယောနဲ့အဝိဘူဒာယောကျွန်တော်ကအတိဝိဘူဒာယောဒီလိုကျွန်တော်ကခေါ်လိုက်ဟုတ်ပြီဒီဘက်ကဇန်တမာပတ်နဲ့ပတ်သက်ပြီးတော့ကောင်းတဲ့မနောဒွါရမှာဖြစ်တဲ့ဝီထီတွေကြတော့အပ္ပနာဇောဝါရမနောဒွါရဝီထီသူကြတော့ဇာနေတမပတ်တည်းရပြီဆိုရင်စိတ်မှဖြစ်တဲ့အာယုံဒီထင်းကိုထင်ရှားမှာမထင်မရှားလေးနဲ့ဇံရွားတယ်မထင်မရှားလေးနဲ့ဥသာ
ဟိုကျွန်တော်တို့မက်ကြသွားတယ်ဆိုတော့တဘာဝမကြဘူးတဲ့ဒါကြောင့်မလို့မနောဓာရမှာဖြစ်တဲ့အာယုန်တွေဆိုရင်ထင်ရှားတဲ့အာယုန်ဖြစ်ရမှာမဟုတ်လို့သူ့ကြလို့ရှိရင်ကျွန်တော်ဝိဘူတာယုန်တစ်ခုပဲရှိတယ်ဒီနေရာမှာကျွန်တော်ဒီဘက်ကိုပြန်လိုက်ကာမဇောဝါဒမနောဓာရဝိတိဆိုတာလေကျွန်တော်အိမ်မက်မက်တာအိမ်မက်မက်တယ်ဆိုတာကမျက်စိကပိတ်နေတော့မြင်တာလည်းမဟုတ်ဘူးကြားတာလည်းမဟုတ်ဘူးနာတော့ဒါပေမဲ့အိမ်မက်တဲ့မှာကိုကတခိုးနဲ့နှပန်းလုံးနေတာတကယ်ကိုလုံးနေတာအမချွေးတွေပဲထွေးလို့တခါနေကြားလို့ရှိရင်အဲ့ရနိုးရင်ဒီမှာချွေးစည်းတွေပဲကိုကဖြစ်တာတကိုးနဲ့နှပန်းလုံးနေတာလားအဲ့တော့ဒါကမနောဒွာရမှာဖြစ်နေတဲ့ကာမဇောဝါဒကာမအာယုန်တွေနဲ့ပတ်သက်တဲ့ဝိတိဆိုတော့အိမ်မက်မက်တာဒီဝိဘူတာနဲ့အတိဝိဘူတာပဲဒါကိုကျွန်တော်ပြောတာအိမ်မက်မက်အဲ့ဒီစိတ်တစ်ခုနဲ့တခုမက်နေတာအဲ့တော့အိမ်မက်ထဲမှာထင်ထင်ရှင်းရှင်းဖြစ်တာကိုကပြန်မှတ်မိနေလို့ရှိရင်အဲ့ဒီအာယုန်ကြီးထင်ရှားလို့အိမ်မက်ထဲမှာဖြစ်တာဝိဘူတာယုံပေါ့ဒါဆိုကြတော့အိမ်မက်ပြငါညာတော့အိမ်မက်မက်တဘာမှငါပစံစဉ်းစားလို့မရတော့ဘူးဆိုရင်အဲ့ဒါအတိဝိဘူတာယောဟောအပ္ပနာကြတော့အဲ့လိုမရဘူးတဲ့အပ္ပနာကြတော့ဇန်ကြတယ်မက်ကြတယ်ဆိုတော့ထင်းထင်းရှားရှားဖြစ်မှကြလို့သူကြတော့အာယုံဒီဝိဘူတာယောတစ်ခုပဲဖြစ်ရမယ်ဟောလက်ဆိုကသဘောပေါက်ပါတခါထပ်ပြီးတော့အဲ့ဒီအပ္ပနာသောဘာရကိုနှစ်ပိုင်းပိုင်းလိုက်ပြန်တယ်မြတ်စွာဘုရားထပ်ပြီးတော့ရှင်းလေးပါပြောလို့ဆိုတော့အဲ့ဒါကလောကီအပ္ပနာဆိုဇန်တမာပတ်ဇန်ဒီကိုပြောတာဟိုဘက်ကကြတော့လောကုတ္တရာအဲ့ဒါကြတော့မက်ဒီဖို့လို့ပြောတာ။အော်အပ္ပနာမှာနှမျိုးရှိတယ်လေ။ဟုတ်တာပေါ့ဒါ။ဇန်နဲ့ပတ်သက်တဲ့ဟာလောကီအပ္ပနာဝိထိလောကုတ္တရာအပ္ပနာဝိထိသစ္စာပိဏိဟာရာဆိုတာကအဲ့ဒီဟာကစကလုံးလေးရ။တချို့ကဒါမိမိရဲ့ဇယက်နဲ့အာမျောဆိုတာဖြစ်တာ။ဟုတ်တယ်တချို့ကြတော့သမထကိုအာကိုတန်တာ။တရားအားထုတ်လို့ရှိရင်သမထนี่เนี่ยตื่นไปได้กรรมฐานเนี่ยကိုตั้วပြီးတော့มาเตียอัธุจินะလို့ရှိတယ်တချို့ကြတော့วิปัตตนาကိုอ้าตันได้လို့ရှိတယ်အဲ့ဒါကမိမိပုံကောမှာမူတည်ပြီးတော့တဲ့ဖြစ်တတ်ပါတယ်ဒါကိုပြောတာယထာပိဏိဟာရဆိုတာကတချို့ကလောကီအပ္ပနာကိုသဘောကျတယ်တချို့ကလောကုတ္တရာကိုတစ်ခါတန်းပြီးတော့လှုပ်ရှင်တယ်တဲ့အဲ့ဒီနှစ်ခုရှိတာအဲ့ဒါလေးတော့သတိပြုပါတဲ့အဲ့တော့လောကီအပ္ပနာမှာဒါကထပ်ပြီးတော့နှမျိုး꿰သွားပြန်တယ်ဒါလေးတွေအမှန်အခုနေရတော့နည်းနည်းရှုပ်နေတယ်ဒါပေမဲ့နောက်ပိုင်းကျတော့ရှင်းသွားတယ်လောကီအပ္ပနာမှာဇန်တက်တဲ့ပဲရအောင်ကျင့်တဲ့လမ်းရှိသလိုဇန်လည်းရလည်းရတယ်တကောအဋ္ဌိပါလည်းရအောင်ကျင့်တဲ့ဤလည်းရှိသေးတယ်အဲ့ဒါကိုအဘိညာဉ်လို့ခေါ်တာ။ဩလောကီဇန်တွေကိုကျင့်တယ်တမထာနီနဲ့ကျင့်တယ်ပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်ပစ္စမဇန်တိရတယ်ရပြီးတော့အဘိညာဉ်တွေကိုတခါတကောအဋ္ဌိပါတွေမြေရှိုးမိုးပြန်မယ်ဟိုဘက်ကဒီဘက်ကဟိုတခါလည်းဒီတိုင်းရေပေါ်လမ်းလျှောက်သွားမယ်မြေကြီးရဲထိုးပေါက်သွားမယ်ကျွန်တော်တို့လေတော့ဒီကနေပြီးတော့ကအာယုံပြုတ်ပြီးတော့ကကြိုက်တီဦးစီဒီမှာမြတ်စွာဘုရားဆန်တော်ရှိတာဘလို့ပါလဲဆိုအာယုံပြုတ်ပြီးတော့ကြည့်လို့ရတဲ့ဒိဗ္ဗစကုညာနဲ့မလေးအာအနာဂတန်တညာဆိုလို့ရှိရင်၈၈ရဲ့မှာဖြစ်မဲ့ဟာတွေတည်တာပေါ့အဲ့တော့ကွာနေကြည့်လိုက်တော့နောက်ပတ်ယူရိုမီလန်မှာဘယ်နံပါတ်တွေပါမလဲကိုကသိပြီအဲ့ဒါမှကထိုးတော့တာပေါ့အဲ့တော့တမထားကိုလုတ်တဲ့လူတွေကအဲ့ဒီတကောအဋ္ဌိပတ်တွေရရင်လမ်းတွဲဖို့ကတိတ်များသွားတယ်ဘာလို့သူက၈၈ရဲ့မှာဘာဖြစ်မလဲဆိုတော့ကိုယ့်ရဲ့ဆွေမျိုးတယောက်ကြည့်တော့ဟဲ့ကောင်မင်းနော်တိတ်ပြီးတော့တောက်စားမနေနဲ့မင်း၈ရဲ့ကြာမင်းကားတိုက်သေးတော့မှာတကယ်သေးတာပဲသူကမြင်နေတာကိုအဲ့တော့အမျိုးတွေကဘာဖြစ်လဲအထင်ကြီးတာဟာဦးလေးကျွန်တော်ဟိုရှေ့ပါကျွန်တော်တို့ချဲတီထိုးမှကျွန်တော်ပြောပါဆိုမပြောလို့ရလည်းမရကိုတူကဆင်းရဲနေတယ်လေအဲ့တော့ပြောရတယ်ပြောတော့တဖြည်းဖြည်းနဲ့တမထားတွေပေါက်လိုက်တော့သူကဘေးတင်ဆရာဖြစ်သွားတယ်ကြာလာတော့ဟုတ်တယ်ဟိုတမထားကိုလှုပ်တယ်ဆိုတော့ကအမတန်လမ်းရွက်ဖို့များတာသူကအကုန်လုံးကသူကတကောအဋ္ဌိပတ်တွေဖြစ်နေတဲ့အခါကျတော့သူပြောတာတွေဟုတ်နေတယ်လေဒါသူ့ရဲ့တမထားအစွန်းနဲ့မကောင်းမဟုတ်ကောင်းတယ်အဲ့ဒီအခါမှာကိုကစိတ်ကိုမထိန်းနိုင်လို့ရှိရင်အဲ့ဒီတော့အောက်ချေလွတ်သွားပြီးတော့ဘေးဒင်ဆရာတို့ထွက်ရပောက်ဖို့ကိုအဲ့လိုဖြစ်သွားပြီးတော့လမ်းနေချော်ကုန်ရတယ်အောင်တမထနဲ့လုတ်တဲ့လူတွေကဆရာကအနားမှာကတ်ပြီးတော့တွတ်တွတ်နဲ့ဆရာကိုထိန်းနေမှာမထိန်းနိုင်ရင်သူကသူ့ကိုယ်သူအထင်ကြီးကြီးပြီးတော့အဲ့မှာသူကပြောချင်တာလေးဆိုချင်တာလျှောက်ပြီးတော့ပြတ်တတ်တယ်ထားပါတော့အဲ့တော့ဇန်တွေကိုကြည့်မယ်ဆိုလို့ရှိရင်ဒီလိုအဆင့်တွေသူဖြစ်လာတယ်ဥပဇာတမာတိဇောတွေ၄ချိန်ကြတယ်ပြီးတော့ဒါတွေရှိဒါတွေနောက်အဆင့်ကျွန်တော်တို့လာမယ်တဖြည်းပြောသွားမယ်အဲ့တော့မှဇန်တွေကြနေတော့ကာမအနာကျွန်တော်တို့ဒီပုထုရှင်အຫນွယ်ကိုဖြတ်ပြီးတော့မှသူကဇံကြတာ။ဩပထမကြတဲ့ဇံကိုပထမအောင်ဆုံးဒီဘဝမှာစပြီးတော့ရတဲ့ဇံကိုအာတိကာမိကအာတိဆိုတာအစကာမိကဆိုတာမိမိပြုတ်လို့လို့ဖြစ်တာကာမလေ။အဲ့တော့မိမိကကိုယ်တိုင်အားထုတ်ပြီးတော့ပထမအောင်ဆုံးရတဲ့ဇံကိုအာတိကာမိကဇံလို့ခေါ်ပါတယ်။အဲ့တော့ကျွန်တော်ကစပြီးကျင်တော့ပထမဇံပေါ့ပထမဇံစရပြီဆိုရင်အဲ့ဒီပထမဇံကိုပထမဇံလည်းခေါ်လို့ရတယ်ဒါမှမဟုတ်လည်းတခြားတနည်းနဲ့ခေါ်မယ်ဆိုရင်အဲ့ဒီဇံကိုအာတိကာမိကဇံ
တချို့ကထင်နေတာအာဒီကာမိကဇန်ဆိုတာပထမဇန်ကိုပဲအာဒီကာမိကလို့ပြောမဟုတ်ဘူးကျွန်တော်ပထမဇန်ရသွားပြီအထပ်ပြီးတော့ကျွန်တော်ကျင့်ဒုတိယဇန်ကိုကျွန်တော်ရတယ်အရင်တော့ဒုတိယဇန်တစ်ခါမှမရဘူးအခုမှရရင်အဲ့ဒီရလိုက်တဲ့အခါမှာဒုတိယဇန်ကိုလည်းပဲအာဒီကာမိကဇန်လို့ခေါ်လို့ရအဲ့တော့အာဒီကာမိကဇန်ဆိုတာကပထမအဦးဆုံးရတဲ့ဇန်မလို့အာဒီကာမိကမဟုတ်ဘူးဒီအမျိုးအစားမှာပထမအဦးဆုံးအချိန်ရရင်အာဒီကာမိကဇန်ဆိုတော့အာဒီကာမိကဇန်ဒီပထမဇန်လည်းဖြစ်နိုင်တယ်ဒုတိယဇန်လည်းဖြစ်နိုင်တယ်တတိယဇန်လည်းဖြစ်နိုင်တယ်စောရဇန်လည်းဖြစ်နိုင်တယ်ပဉ္စမဇန်လည်းဖြစ်နိုင်တယ်အဲ့ဒီဟာကအာဒီကာမိကဇန်တဲ့တခါအဲ့ဒီဇန်တွေရပြီကဇန်တွေကိုဆင်ကျင်ရတယ်လေဒါထုံးဇန်ပဲဓမ္မတရားမှာမဆင်ကျင်လို့မရဘူးဆင်ကျင်ရတယ်ဆင်ကျင်ပြီးလို့ရှိရင်အဲ့ဒီဇာမတို့ကစဉ္ကြနာဒီဇံကိုအခြေပြုပြီးတော့အနေဆဒုက္ခအနတ္တကိုဝိပဿနာကိုကူးသွားတဲ့ပုဂ္ဂိုလ်ရှိတယ်လို့ဝိတဝိစာရပိတိဒုက္ခဧကဂရဆိုဇံအင်္ဂါ၅ပါးကိုပဲပြန်ဆန်းခြင်းနဲ့စဉ္ကြတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီခါမှာဒါထပ်ပြီးတော့ရတဲ့ဇံကတမပိစ္ဆနာဇံအဲ့ဒါလေးကျွန်တော်တော့နောက်ပိုင်းကျဆက်ပြောမယ်ဒါလေးကိုဒီတိုင်းမှာထားတယ်အဲ့တော့ဇံရဲ့ site ကဒီတိုင်းပဲဟိုဘက်ကလောကုတ္တရာဒီလိုလေးကျွန်တော်တွားလိုက်ကြတော့မက်ကနေစရလေမက်ဝိထိမက်ကနေကျတော့ပထမကျွန်တော်ပထမအဆုံးကြာရင်သောတာပတ္တိမဲပေါ့အဲ့ဒီမှာတော့သောတာပတ္တိမဲကိုမချခင်ဥပ္ပဇာတမဏိဆိုသောတာပတ္တိမဲနာကိုရောက်လာပြီဆိုလို့ရှိရင်ဖြစ်လာတဲ့အဆင့်တွေရှိတယ်အဲ့ဒါတွေကကျွန်တော်ညံစင်နေတဲ့တခြားကြာသေးသေးကျွန်တော်ပြောရမှာအဲ့ဒါလိုဥပ္ပဇာတမဏိဆိုရိကြာပြီးတဲ့ခါကျတော့ပုထုဇဉ်အနယ်ကိုဖြတ်တော့မယ်အဲ့ဒီမှာကျွန်တော်ကဂေါတဘုရားနေပြီးတော့ဖြတ်လိုက်တဲ့ခါမှာမက်ကြသွားတယ်မက်ကြသွားပြီးမက်ကတစ်ချိန်မက်ကြမဲတစ်ချိန်ကြပြီးဖိုးက2ချိန်3ချိန်ကြတယ်လူပေါ်မှာမူတည်ပြီးတော့တချို့က2ချိန်တချို့က3ချိန်ကြတယ်တိထားမှာကျွန်တော်မဲ့တို့အာတိကာမိကဇန်ဒီဇန်နေကြတဲ့ကောင်တဒါယုံမပါဘူးတဒါယုံဒီကာမဇောဝါရမှာပဲဆိုတော့ဒီအပ္ပနာဇောတွေမှာတဒါယုံမပါဘူးအဲ့တော့ဖိုးကြပါဆိုတော့သောတာပန်ဒီဖိုးရသွားတော့သောတာပန်ဖြစ်ပြီပေါ့သောတာပန်ဖြစ်သွားပြီဆိုလို့ရှိရင်သူအလကားမနေတော့ဘူးအာနေသူဖလားသမပတ္တိဝင်စားတယ်ပရဒမဘာရီဝင်စားပြီးတော့အစ်င့်နေမြင့်သွားတဲ့အနာကံရောက်သွားရင်နေရောသမဘတ်ကိုဝင်စားတယ်တဲ့အဲ့တော့ကျွန်တော်ဇန်သမဘတ်လို့ပြောလိုက်လို့ရှိရင်ငါမျိုးရှိအဲ့ဒါကျွန်တော်သိရဆရာတော်တွေကကျွန်တော်တို့ကိုစုပေးတဲ့ခါဇန်သမဘတ်တရားတွေကိုလင်းမြန်သွားရပါစေလွယ်ကူသောအချင်းနဲ့လင်းမြန်သောအချိန်ကာလအတွင်းမှာရပါစေလို့စုပေးရင်ဇန်သမဘတ်လို့ပြောတဲ့နေ့ခေါင်းထဲမှာတိုင်းဆိုငါကူပေါ်တည်သွားပြီဇန်နဲ့ရရင်ရဇန်နဲ့အပြင်ကိုအပင်ညာနေရရင်ရနှစ်ခုဒီမှာကျွန်တော်မက်ကဝီချီသောတာပန်ဒီမဲ့ရောတော့ကျွန်တော်တို့အနာဂတ်နေဖြစ်သွားမယ်ဖလားသမပတိလည်းဝင်စားလို့ရတယ်နေရောသမပတိလည်းဝင်စားလို့ရတယ်အဲ့ဒီ၅ခုကအဲ့ဒါကိုအပ္ပနာဝိထီလို့ခေါ်ပါတယ်တဲ့ကျွန်တော်ကအဲ့လောက်ကျွန်တော်သိသွားပြီဆိုရင်ဒီနေမှာမန္တနဲ့တိခမန္တဆိုတာလေကျွန်တော်ဟိုပေါ့အတိညာနှုတ်နေတဲ့ပုဂ္ဂိုလ်မန္တတိခဆိုတာကအတိညာပညာနှိမ့်မြန်တဲ့ပုဂ္ဂိုလ်နောက်ပိုင်းမှာကျွန်တော်လာနိုင်မယ်အဲ့ဒါလေးကစိတ်ဝင်စားဖို့တိတ်ကောင်းတယ်အဲ့ဒီဟာကြတော့ကျွန်တော်ကဘာဆိုတော့အခုကျွန်တော်နောက်ပိုင်းဆက်လေ့လာမယ့်ဟာတွေကကျွန်တော်ကပထမစစခြင်းကတော့အဲ့ဒီ ద్వార 5ပေါက်မှာဖြစ်တဲ့ဝိထီကိုလေ့လာမှာအဲ့ဒါကတော့အခြေခံပေါ့ဒါလေ့လာပြီးရပြအဲ့ဒီအပိုင်းရောက်တဲ့ခါကျတော့မနော ద్వార မှာကျွန်တော်တို့ကာမဇောဝါရမနော ద్వార ဝိထီဟုတ်ပြီနောက်အဲ့ဒီအပ္ပနာဇောဝါရရောက်တဲ့အခါကျတော့မှာဇန်နေကိုဘလို့ရအောင်ကျင့်ကျင်တယ်အမလေးကျွန်တော်အသေးစိတ်ပြောမှာဓမ္မမိတ်ဆွေတို့ခါတဲ့ဒီအပတ်ကိုတခါတဲ့လာတင်နန်းလဲတက်ပြီးတော့နောက်ပတ်ကျရင်ပထမဇန်ရလာပြီအာအေးစိတ်ပါလားဒုတိယဇန်သမားလဲပါလာမှာပြောလို့မရဘူးနောက်တခါအဲ့လိုမှမဟုတ်ဘဲနဲ့ကိုယ်ကထပြီးတော့ဝိပဿနာအားထုတ်လို့ရှိရင်မလေးသောတာပန်နေသောတရာဂန်နေအများကြီးရောက်လာမယ်ဒီမှာတခါတဲ့အဲ့တော့ကိုယ်ကတခါတည်းကိုအဲ့ဒီအဆုံးလေးရောက်တော့ in theory ပေါ့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကသောတာပန်နေဖြစ်ဖို့ဖြစ်သွားပြီအဲ့ဒီတခါတည်းကိုအဲဘာသာတိသွားပြီလေ theory နဲ့တိသွားပြီ။ဩသောတာပတိမဲ့ကြတယ်ဆိုတာဒါပါလားအစငါလည်းမတိဘူး။အခုတော့ငါတိသွားပြီ။ဘလသမပတိဝင်စားဘလို့ပါလား။အဲ့ဒီဟာသိစိတ်ဝင်စားဖို့ပါ။အဲ့ဒီဟာမှာကျွန်တော်တို့အထောက်ကူပေးမှာ။အဲ့ဒါကိုကျွန်တော်တိလိုက်ပြီဆိုတဲ့အခါကျကိုယ့်ကိုဘလို့တရားအထောက်ရင်ကောင်းမလဲဆိုတာစင်ကျင်တတ်သွားပြီ။ဒါကကိုယ့်အကို self study လုပ်ဖို့ကျွန်တော်တင်ပေးပါလေ။အဲ့တော့ကိုယ့်အကိုဘယ်လိုတရားအထုတ်မယ်တည်သွားပြီဆိုလို့ရှိရင်ဟန်ကြပြီပေါ့ကိုယ့်အိမ်မှာကိုယ်တခါတရားအထုတ်သွားလို့ရှိရင်အဲဒါဇန်လည်းရသွားနိုင်တယ်တမန်တီကျွန်တော်တို့သောတာပန်တွေဖြစ်သွားနိုင်တယ်တဲ့ဒီဟာလေးကတော့ဝီထီပိုင်းကတိတ်ကိုစိတ်ဝင်စားဖို့ကောင်းတာပါအဲ့တော့နောက်ပိုင်းမှာကြာရင်ကျွန်တော်ကလာတော့မှာအဲ့တော့စကုဒွါရဒါကိုကျွန်တော်ကစပြီးတော့ဒီဘက်ကလေစကုဒွါရကိုဒီအဲဒီဟာကိုကျွန်တော်ကရှေ့ပါကြာရင်စပြီးတော့တင်တော့မှာလေအဲ့ဒီမှာတော့နည်းနည်းလေးသိခံမှာပေါ့ကျွန်တော်ဘာသိခံဆိုတော့ तू ကနည်းနည်းလေး तू ကဒါဖြစ်တယ်အဲ့လေတိတ်ပြီးစိတ်ဝင်စားဟိုစိတ်ဝင်စားတာအပ္ပနာဝိထိတွေကြမှာစိတ်ဝင်စားဟိုအဲ့တော့မလေး
မလေးဓမ္မမိတ်ဆွေတို့ကြည့်နေလို့ရှိရင်လေးဘောမှာကောင်းငယ်မှာဘလို့ပြန်ရတယ်ကျွန်တော်တို့နီးတွေပေးလိုက်မှာကျွန်တော်ကတော့မပြန်နိုင်သေးဘူးနီးတော့ပေးပြတယ်မှာဟာအဲ့လိုဆိုရင်မလေးမယုံရင်စမ်းကြည့်တော့နောက်တနေ့ကျရင်ကြောင်းလာလို့ရှိရင်ဗတ်စကားစည်းတာမလို့သူ့တွေစည်းတာမလို့ဘိုင်းဆိုတကားရောက်လာဒီတော့တကားအဲ့လိုတွေကျွန်တော်သင်ပါလေအဲ့ဒါကသိစိတ်ဝင်စားဖို့ကောင်းတာအဲ့တော့အဲ့ဒီဟာတွေကတော့ in theory ကျွန်တော်သိသွားပြီဆိုတော့သိစိတ်ဝင်စားဖို့ကောင်းတာပါအဲ့ဒါကြောင့်ကျွန်တော်တို့ပထမမိတ်ဆိုဖြစ်နိုင်လို့ရှိရင်တော့ဒီဝိသီဘိုင်းလို့ကျွန်တော်ကဟိုမပြတ်မကွက်ပြီးတက်စေချင်တာတခြားမဟုတ်ဘူးအဲ့ဒါကိုသိသွားပြီဆိုရင်ကိုယ့်ဟာကိုယ်တရားအားထုတ်လို့ရှိရင်တိတ်ပြီးတော့အထောက်ကူပေးတာကတော့တကယ်ကိုအထောက်ကူပေးသွားတာအဲ့ဒါကြောင့်ကျွန်တော်ကတခြားဟာတွေကျွန်တော်တို့သိတဲ့ knowledge တွေအဲ့ဒါအစိတ်တွေစစ်တဲ့တွေအဲ့ဒါတွေက knowledge တွေသိပြီးတော့ကျွန်တော်တို့ဟို practical မှာအထောက်ကူပေးဘူးဒီဝီထီရမှာတကယ်အထောက်ကူပေးတာလေအဲ့တော့အဲ့ဒီဝီထီဝင်တဲ့ကိုကသိသွားပြီနောက်ကမ္မထမ်းမှန်းရောက်တဲ့ခါမှာကမ္မထမ်း40ဆိုတော့ဗာလဲအဲ့ဒီနှစ်ခုကိုကဆက်လဲဆက်ဟန်လိုက်တော့ဓမ္မမိတ်ဆွေတို့လေဘယ်နေရာရောက်ရောက်တရားအထုတ်လို့ရပါတယ်အဲ့ဒါကိုကျွန်တော်ပြောချင်တယ်အဲ့ဒါတော့သိသွားပြီဆိုရင်ကျွန်တော်ဒီသင်တန်းတက်ရတဲ့အကျိုးကရသွားပြီပေါ့အဲ့ဒါလေးကိုကျွန်တော်ပြောချင်တာအဲ့တော့ကျွန်တော်ဒီနေ့ဒီလောက်ပဲကျွန်တော်ရက်မယ်အော်ကျွန်တော်ဆူတောင်းလေးကျွန်တော်ဆူကြရအောင်ဓမ္မမိတ်ဆွေတို့ချမ်းများနေကျင်တာလေးများရှိပါသေးလားမရှိပါဘူးနော်အဲ့တော့ကျွန်တော်ဆူတောင်းလေးလုပ်ကြအောင်ဆိုကျွန်တော်ဆူကြရအောင်နော်ဘုရားရှင်ကိုရောမြတ်ဟောကြားတော်မူသောအဘိဓမ္မာသသင်္ဃကျမ်းကိုအားလုံးကြားကြားသမျှအမျှအမျှအမျှယူတော်မူကြပါလုံးလောသာဓုသာဓုသာဓုဘုရားသာသနာရှိရာဒိဋ္ဌုဘုရားသာသနာရှိရာဒိဋ္ဌုဘုရားသာသနာရှိရာဒိဋ္ဌုသာဓုသာဓုသာဓုဓမ္မမိတ်ဆွေအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းကိုပြည့်စုံကြပါစေ။